စိတ်ကိုဆုံးမခြင်းသည်ချမ်းသာခြင်း၏အကြောင်းလို့တရားကောင်းစဉ်လေးပေးပြီးတော့ဟောနော်စိတ်ကိုဆုံးမခြင်းသည်ချမ်းသာခြင်း၏အကြောင်းတဲ့အဲ့တော့ဘုံဘုံတို့တွေစိတ်မချမ်းသာကြဘူးစိတ်ဆင်းရဲကြတယ်စိတ်တွေပူလောင်ကြတယ်ပင်ပန်းကြတယ်ဆိုတာကိုယ့်ရဲ့စိတ်ကိုနိမန်လမ်းမှာမဆုံးမနိုင်ကြလို့စိတ်တွေဘာကြောင့်ဆင်းရဲတာတော့စိတ်တွေဘာကြောင့်ပင်ပန်းတာတော့ကိုယ့်ရဲ့စိတ်ကနိမန်လမ်းမှာမဆုံးမနိုင်တဲ့အခါမှာကြမ်းတမ်းမှုရိုင်းဆိုင်မှုတွေဖြစ်နေလို့ဒီစိတ်ကဆင်းရဲတာတော့စိတ်ရိုင်းနေစိတ်တွေကြမ်းနေဆိုတာဘာပြောတာတော့ဆွေးမဲ့မှုຢာကနဲ့တကွာဖြစ်တဲ့စိတ်မကျေနပ်မှုဒေါသနဲ့တကွာဖြစ်တဲ့စိတ်အမှန်တရားကိုမသိမှုမောဟနဲ့တကွာဖြစ်တဲ့စိတ်ဒီစိတ်တွေကိုဒါရိုင်းဆိုင်နေကြမ်းတမ်းနေလို့ပြောတယ်အလိုရမဲ့တွေတိတ်ကြီးလာရင်စိတ်ကရိုင်းနေပေါ့နော်မကျေနပ်မှုဒေါသတွေကြီးလာပြီဆိုရင်စိတ်ကရိုင်းနေမာနတွေမနာလိုမှုတွေဝန်တိုမှုတွေဒါတွေဖြစ်လာလို့ရှိရင်ဘုန်းတို့စိတ်ရိုင်းဆိုင်သွားတယ်ဆိုတာတိတိကျကျစဉ်းစားကြည့်ရင်သိနိုင်တယ်စိတ်ကရိုင်းပြီဆိုလို့ရှိရင်မနှောကအတွေးတွေကလည်းရိုင်းလာတယ်ဝစီကအပြောတွေကလည်းရိုင်းလာတယ်ကာယကအပြုအမူတွေကလည်းရိုင်းလာဒါပေမဲ့ဘုန်းဘုန်းတို့တွေကကာယကံမှုဝစီကံမှုတွေရိုင်းလာမှဒီလူတော်တော်ရိုင်းမှလားလို့သိရနော်အဲ့ဒီရိုင်းဆိုင်မှုရဲ့နောက်ွယ်ကနေကြိုးကန်ပြီးတော့အဓိကအကြောင်းတရားကြီးအဖြစ်နဲ့ဖန်တီးနေတဲ့စိတ်ရဲ့ရိုင်းဆိုင်မှုမမြင်ဘူးဟုတ်လားတကယ်တမ်းကအဲ့ဒီစိတ်တွေရိုင်းနေလို့ဘုန်းဘုန်းတို့ရဲ့စိတ်ကမချမ်းသာအဲ့ဒါကိုနိမန်လမ်းမှာဘုန်းဘုန်းတို့တွေကလူချင်းမမောစရာအာယုန်နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့စိတ်ကိုຢာကမဖြစ်အောင်ဆုံးမမယ်ဟုတ်လားမကျေနပ်စရာအာယုန်နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့စိတ်ကိုဒေါသမဖြစ်အောင်ဆုံးမမယ်မေတ္တာဖြစ်အောင်နော်ဘလို့အာယုန်နဲ့ပဲတွေ့အမှန်တရားကိုသိအောင်မြင်အောင်ငါကြိုးစားမယ်ဟဲ့ဒါစိတ်ကိုဆုံးမတော့အဲ့ဒါလိုမျိုးအာလောဘဓာတ်တွေအာဒေါသဆိုတဲ့မေတ္တာဓာတ်တွေအာမောဟဆိုတဲ့ပညာဓာတ်တွေဘုံဘုံတို့တန်တာပါဖြစ်အောင်လုပ်တာကိုဒါစိတ်ကိုဆုံးမတယ်လို့ခေါ်တယ်ဒီနေရာဖြင့်ယာယီနေတဲ့စိတ်ကိုယဉ်ကျေးအောင်လုပ်လိုက်တာချမ်းနေတဲ့စိတ်ကိုနုညံ့အောင်ကြိုးစားတာပေါ့အဲ့ဒါလိုကြိုးစားနိုင်တာနဲ့မြတ်ဘုံဘုံတို့ရဲ့စိတ်ဟာတဖြည်းဖြည်းနဲ့ဆင်းရဲဒုက္ခနေပါပြီးတော့ချမ်းသာမှုရတယ်ဒါမြတ်စွာဘုရားကအတိအလင်းစိတ်ကိုဆုံးမနိုင်လို့ရှိရင်ချမ်းသာမယ်လို့ဟောထားတယ်ဘုံတို့ဓမ္မပဒပါဠိတော်စိတ်တဝတ္ထဲမှာဒုံနိဂဟတလဟုနောယထကာမနိပါတိနောစိတ်တတဓမ္မထောတာတုစိတ်တံတန်တံဒုက္ခဝဟတချို့ဒီကဒါလေးကြားလိမ့်မယ်နော်ဒုံနိဂဟတနှိမ်နှင်းမှုရခဲရင်သောလဟုနောအလွန်မြန်ဆန်သောသဘောရှိသောယထကာမနိပါတိနောလူရှိရာအာယုန်တို့သို့ကြာရောက်ခြင်းတိုင်းကြာရောက်တတ်တဲ့သဘောရှိသောစိတ်ရဲ့သဘောလေးကိုမြတ်စွာဘုရား၃မျိုးပြောတယ်စိတ်ဆိုတာနှိမ်နှင်းဖို့ခက်တယ်ဆုံးမဖို့ခက်တယ်အလွန်လည်းမြန်ဆန်တဲ့သဘောရှိတယ်ရောက်ခြင်းတဲ့နေရာကိုစီးမရှိကမ်းမရှိရောက်သွားတတ်တဲ့သဘောလည်းရှိနှိမ်နှင်းဖို့ခက်လွန်းလို့ဒီစိတ်ကိုမနှိမ်နှင်းဘဲနဲ့ပြစ်ထားမယ်ဆိုရင်တော့သူကကောင်းနိုင်ပေါ်ရမရှိခက်ခဲပြီမလို့အဲ့ဒါကိုငါမဖြစ်ဖြစ်အောင်ဒီစိတ်ကိုဆုံးမမယ်ယဉ်ကျေးအောင်လုပ်မယ်ဆိုပြီးတော့ကိုယ့်ရဲ့စိတ်ကိုနိမန်လမ်းမှာဆုံးမနိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒါအလွန်ကောင်းတယ်တဲ့စိတ်တတဓမ္မထောတာတုနော်စိတ်ကိုဆုံးမခြင်းဟာကောင်းတယ်ဘာဖြစ်လို့တော့စိတ်တန်တန်တန်ဒုက္ခဝဟံတန်တန်ဆုံးမသဖြင့်ယဉ်ကျေးသောစိတ်တန်စိတ်ဒီဒုက္ခဝဟံချမ်းသာဒုက္ခကိုပေးနိုင်တယ်ဒါပဲနော်အဓိကချက်ကဒီဟာဒါလေးကိုအချမ်းမြင်လေးကိုယ်စိတ်ထဲမှာအတိပ္ပယ်ကိုပိုင်နိုင်ခြုံမိငုံမိနားလည်နိုင်ရစိတ်ဆိုတာနှိမ်နှင်းဖို့ခက်တယ်အလွန်မြန်ဆန်တဲ့သဘောရှိတယ်ရောက်ချင်းတဲ့နေရာကိုရောက်တတ်တဲ့သဘောရှိတယ်အဲ့ဒီလိုစိတ်ကိုဆုံးမနိုင်မယ်ဆိုရင်အလွန်ကောင်းတယ်ဘာကြောင့်လဲဆုံးမလို့ယဉ်ကျေးပြီဆိုရင်ဒီစိတ်ကချမ်းသာဒုက္ခကိုပေးနိုင်လို့ဒါဘုန်းတို့လိုလားတောင်းတတဲ့ချမ်းသာဒုက္ခကိုရကျင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကြမ်းတမ်းနေတဲ့စိတ်တွေကိုနူးညံ့သွားဖို့ရိုင်းဆိုင်နေတဲ့စိတ်တွေကိုယဉ်ကျေးသွားဖို့နိမန်လမ်းမှာမလုပ်ကြမလို့ဆုံးမကြရမယ်ဒီကဒါလေးကိုဘာကြောင့်မြတ်စွာဘုရားဟောတယ်လဲလူတိုင်းကြားဖို့ရတယ်မြတ်စွာဘုရားလက်ထက်က
မာတိကမာတာတက္ကမကြီးသူနေတဲ့ရွာကိုရဟန်းတော်6ကျိတ်တရားလာပြီးတော့အထုတ်ကြအဲ့ဒါတက္ကမကြီးကပစ္စည်းလေးပါအဝင်ယူပြီးတော့ရဟန်းတော်တွေကိုလှူဒန်းပြီးတော့နေတာနောက်တော့ယဟန်တော်တွေပေးတဲ့တရားကိုသူကအထုတ်ပြီးတော့ယဟန်တော်တွေအရင်သူကတရားတို့တရားမြတ်ကိုရတရားတို့တရားမြတ်ကိုရတဲ့နေရာမှာသူကတကူအိဋ္ဌိပတ်နဲ့မှတွဲပြီးတော့ရတဲ့ယဟန်တွေရဲ့စိတ်ကိုသူကအိမ်ကနေပြီးတော့ကြည်ရင်းနဲ့အကုန်သိတယ်မြင်တယ်အဲ့ဒါကြောင့်ယဟန်တွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်တဲ့အတွက်ကြောင့်အဲ့ဒီယဟန်တော်တွေကဝါတွင်း3လအတွင်းမှာသူတို့လည်းပဲယဟန်တာဖြစ်ကြတယ်ဒါသူတို့ယဟန်တာဖြစ်တာဒီဓမ္မကြီးရဲ့ကျေးဇူးမကင်းဘူးနော်နောက်တော့အဲ့ဒီယဟန်တော်တွေကနေတဆင့်ဒီဓမ္မကြီးရဲ့ဂုဏ်သတင်းကမြတ်စွာဘုရားနာတော်ထိရောက်တယ်။အော်အလွန်တော်တယ်ဒီဓမ္မကြီးကယဟန်တော်တွေရဲ့လိုအပ်ချက်ကိုသူ့ရဲ့စိတ်နဲ့သိပြီးတော့ဖြည့်ဆည်းပေးနိုင်တယ်လို့ဒီသတင်းကအလွန်မှုေးတယ်။အဲ့ဒါနဲ့အညတရယဟန်လေးတစ်ပါးကငါလည်းအဲ့လိုဆိုလို့ရှိရင်အဲ့ဒီဓမ္မကြီးရှိတဲ့နေရာကိုသွားပြီးတော့တရားဓမ္မများကြိုးစားရမယ်ဆိုရင်တော့မြန်မြန်ဆန်းဆန်းတရားတို့တရားမြတ်ရမှာပဲဆိုပြီးတော့သူသွားတယ်။ကိုရောက်တဲ့အခါကျတော့သူ့ရဲ့စိတ်ကိုဓမ္မကြီးကသိနေသူကအဖြိုရည်လေးတောက်ချင်းလေးဆိုရင်ဖြိုရည်ရောက်လာ။ကျောင်းကလည်းညစ်ပတ်နေတာအတန်ရှင်းမဲ့လူလေးရောက်ရင်ကောင်းမယ်ဆိုတန်ရှင်းရင်သမားရောက်လာ။နောက်လေးဆွမ်းခံသွားဖို့ခီးပန်းလာတယ်ဆွမ်းလေးများလာပို့ရင်ကောင်းမယ်ဆိုဆွမ်းလာပို့တဲ့လူရောက်လာ။အဲ့ဒါနဲ့ဒီဒကမာကြီးတော့သူများစိတ်သိတယ်ဆိုတာအဟုတ်ဖဲနဲ့တူတယ်ဆိုတော့ရောက်လာတဲ့အခါကျတော့သူကမေးကြည့်တဲ့အခါကျတော့ဒကမာကြီးကတဲ့တယ်တော့မပြောဘူး။သူများစိတ်သိတဲ့လူတွေကဒီလိုပဲလုပ်ကြတာပဲဖေဟာ။ကျုပ်ကသူများမေးတာမဟုတ်ဘူးဒကမာကြီးကိုမေးတာ။ဒီမကြီးသူများစိတ်သိသလားတော့မမစင်ဖက်နဲ့ကြောင့်မမေးသိမမေးလိုက်တာတွေကိုမေးနေရတာတော့သူများစိတ်သိတဲ့လူတွေကဒီလိုပဲလုပ်ကြတာပဲဆိုတော့ဒါတွယ်ဝိုက်ပြီးတော့ဝန်ခံလိုက်တာပါနော်အဲ့ဒီလိုနှစ်ဖူးတွေဒူးတွေတွေ့သွားပြီသူ့စိတ်ကိုဒီဒကမာကြီးတိပြီးတိသွားတယ်ဆိုတာကိုလည်းတိလိုက်ရောဒီရန်လေးကမနေရတော့အခုလို့တော့ပုထုဇဉ်ဆိုတာတင့်တော်တာကိုတွေးတာရှိတယ်လို့မတင့်တော်တာကိုလည်းတွေးတာပဲလေတော့ငါသာတကယ်လို့မသိတော်တာတွေတွေးနေရင်ခိုးလို့ခိုးတယ်နဲ့တကွာနော်တခိုးလူမိတယ်လို့ငါတော့ကောင်းကောင်းရှက်ကွဲမှာပဲအဲ့ဒါနဲ့ဘလို့မှတအားလို့မရဘူးမြတ်စွာဘုရားရှိရာအကြောင်းတော်ကိုပြန်ပြီးတော့ပြေးလာတာအဲ့ဒါမြတ်စွာဘုရားအကျိုးအကြောင်းမေးတဲ့အခါကျတော့ဒီလိုဒီကြောင့်ပဲဗျာသူ့စိတ်ကိုသိနေတဲ့လူရဲ့ရှေ့မှောက်မှာ तू မနေရဲဘူးဒါပေမဲ့အဲ့ဒီနေရာကိုပြန်သွားမှလည်း तू တရားသူတရားမြတ်ရနိုင်မယ်ဆိုတာကိုမြတ်စွာဘုရားသိမြင်တဲ့အတွက်ကြောင့်အဲ့ဒီနေရာကိုပြန်သွားဖို့တိုက်တွန်းတယ်အဲ့လိုတိုက်တွန်းတဲ့အခါမှာမြတ်စွာဘုရားကဒီဂါထာလေးကိုအဲ့ဒီနေရာမှာနေရဲဖို့အတွက်နီလန်ပေးတဲ့အနေနဲ့ဟောလိုက်တာသောတော်ဂါထာလေးနော်ဒါဘုံကအကြောင်းအရာထုတ်ပတ်တိလေးကိုအနှစ်ချုပ်ပြီးတော့ပြောတာနော်ဒုနေခဟတလဟုနောယထကာမတိပါတိနောစိတ်တတဓမ္မထောတာလူစိတ်တန်တန်ဒုက္ခဝဟဒုနေခဟတစိတ်ဆိုတာစုံမဖို့ပိုင်နိုင်ဖို့ကိုယ်အလိုတိုင်းဖြစ်စေဖို့အလွန်ခက်တယ်မနိုင်ဖို့မလွယ်ဘူးနော်ဒီစိတ်ကလဟုနောအလွန်မှလည်းပဲမြန်ဆန်တဲ့သဘောရှိခုဒီနာတော့ကြဟိုနာခုဒီအကြောင်းရတော့ကြဟိုအကြောင်းရရောက်ချင်ရောက်တွေ့ချင်တွေ့ယထကာမနိပါတိနောစီမရှိကမ်းမရှိဗယံပရာရောက်ချင်ရောက်တွေ့ချင်တွေ့ပြီးတော့ဇူးမှလည်းမြင်နိုင်တာမဟုတ်တဲ့အခါကျတော့လွတ်လွတ်လပ်လပ်ကြီးထင်တိုင်းကျစားတတ်တဲ့ဒီစိတ်ကဟုတ်လားအဲ့ဒီလိုသဘောတဘာဝရှိတဲ့ဒီစိတ်ကိုဆုံးမနိုင်မယ်ဆိုရင်အဲ့ဒါအလွန်ကောင်းတယ်တဲ့စိတ်တတဓမ္မထောတာတုနောက်စိတ်တတစိတ်ကိုဓမ္မထောယဉ်ကျေးအောင်ဆုံးမနိုင်ခြင်းဒီတာတုကောင်း၏ဘာဖြစ်လို့တော့စိတ်တန်တန်ဒုက္ခဝဟဆုံးမလို့ယဉ်ကျေးပြီဆိုရင်အဲ့ဒီစိတ်ကချမ်းသာဒုက္ခကိုပေးမယ်တဲ့တော့သောတော်ကဘုန်းဘုန်းတို့တရားဏိဒံလေးမှာတော့ဒီစိတ်မယဉ်ကျေးဘူးယဉ်ကျေးတယ်ဆိုတာဘာကိုပြောတာတော့ဆိုတာလေးပြောခဲ့တယ်နော်ဆွဲမဲ့မှုတွေနဲ့မကျေနပ်မှုတွေနဲ့မနာလိုမှုတွေနဲ့ဝင်တိုမှုတွေနဲ့ဒီလိုမျိုးစိတ်ရဲ့အညစ်အကြေးတွေနဲ့ရောထွေးပြီးတော့မဖြစ်နေပြီဆိုရင်ဒါဒီစိတ်ကိုရိုင်းဆိုင်နေကြမ်းထမ်းနေဒီလိုခေါ်ရတယ်အဲ့ဒီလိုအနေအထားမျိုးကဒီစိတ်ကိုပဲပင်ပန်းစေတယ်ဆင်းရဲစေပူလောင်စေတယ်ဟုတ်လားဒါလက်တွေ့ဘုံဘုံတို့နားလည်လို့ရမှာနော်မမောမှုတွေအားကြီးလာရင်ပူလောင်တာပဲပင်ပန်းတာပဲဆင်းရဲတာဟုတ်လားအဲ့ဒါကိုဘုံဘုံတို့အကောင့်ထဲဖော်မယ်ဆိုရင်ပို့ပြီးတော့ဒါပူလောင်လိမ့်မယ်ဆင်းရဲလိမ့်မယ်ပင်ပန်းလိမ့်မယ်အဲ့လိုပဲမကျေနပ်မှုဖြစ်လာရင်လည်းပဲဒါစိတ်ရဲ့ပူလောင်မှုဆင်းရဲမှုပင်ပန်းမှုပိုတောင်းထင်ရှားသေးတယ်ကာယကံမှုဝစီကံမှုပေါက်ကွဲတဲ့အဆင့်ရောက်သွားမယ်ဆိုရင်ပို့ပြီးတော့ဒါဘုံဘုံတို့ရဲ့ဘဝပင်ပန်းလိမ့်မယ်ဆင်းရဲလိမ့်မယ်နော်ဒါကြောင့်စိတ်ရိုင်းဆိုင်နေဆိုတာဘာလဲပြောခဲ့တယ်နော်
လောဘဒေါသမောဟတွေဖြစ်ပြီးဆိုရင်ဒါစိတ်ရိုင်းဆိုင်နေခေါ်ရတယ်အဲ့ဒီစိတ်ရိုင်းပြီးတော့မှဒါလည်းအတွေးတွေအပြောတွေအလုပ်တွေကတစ်ဆင့်မဖြစ်သွားတာတော့ရိုင်းသွားတာအဲ့ဒါကိုဘုံဘုံတို့ကနီးမှန်လမ်းမှဒီစိတ်ကိုလိမ်မအောင်ယဉ်ကျေးအောင်တနည်းအားဖြင့်အဲ့တော့လောဘဒေါသမောဟဖြစ်เสียအာယုန်နဲ့တွေ့လာတဲ့အခါမှာလောဘဒေါသမောဟမဖြစ်အောင်ဟဲ့ဆိုပြီးတော့သူ့ရဲ့နေရာမှာတော့ဆွလွန်နိုင်မှုတွေအာဒေါသဆိုတဲ့မေတ္တာတရားတွေတဘာဝတရားရဲ့ပုံမှာမမှန်ကန်ကန်သိမြင်နားလည်မှုလို့ဆိုတဲ့နော်အမောဟပညာတရားတွေဖြစ်အောင်လုပ်နိုင်မယ်ဆိုရင်ဒါစိတ်ကိုဆုံးမတယ်တနည်းအားဖြင့်ဒီစိတ်ကိုယဉ်ကျေးတယ်လို့ပြောရတယ်အဲ့ဒီလိုအနေထားမျိုးကိုဖြစ်အောင်လုပ်နိုင်မယ်ဆိုရင်ဒီစိတ်ဟာဘာလဲတော့ကိုလိုချင်တဲ့ချမ်းသာဒုက္ခကိုပေးမယ်တဲ့လက်တွေ့လေးဘုံဘုံတို့ကြိုးပမ်းအားထုတ်ကြည့်တဲ့တယ်ပေါ့နော်ဒါကြောင့်စိတ်ဆင်းရဲပြီဆိုရင်ဒီပြိုင်နဲ့ထဲနားလေထားမှာကငါစိတ်တွေရိုင်းနေပြီဆိုတာနားလေရမယ်စိတ်မရိုင်းမဲနဲ့စိတ်ကဆင်းရဲလို့မရဘူးပေါ့နော်တဘုံတို့နားလေထားတဲ့ယဉ်ကျေးမှုဆိုတဲ့စကားလုံးရဲ့နေပယ်ကျေပြတ်မှုကိုလည်းတွေးကြည့်တဲ့နဲ့နော်တာမာမီဘုံတို့နားလေထားတဲ့ယဉ်ကျေးမှုဆိုတာကထင်သာမြင်သာရှိတဲ့ကာယကံမှုဝစီကံမှုလောက်ကိုပဲမြင်ကြတာဟုတ်လားတကယ်ယဉ်ကျေးမှုအစစ်ရိုင်းဆိုင်မှုအစစ်ကဘယ်မှာအခြေခံနေတာတော့စိတ်ထဲမှာအခြေခံနေတာဟုတ်လားစိတ်ကရိုင်းနေရဲ့အပေါ်ယံဟန်ဆောင်နေတဲ့ယဉ်ကျေးမှုဟာချမ်းသာကိုပေးနိုင်မှာမဟုတ်ဘူးနော်ဟုတ်လားဒါကြောင့်ကိုယ့်ရဲ့အခြေခံစိတ်ကိုမဖြစ်ဖို့လို့တော့ယဉ်ကျေးအောင်ဆုံးမနိုင်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်ဒါဘုံဘုံတို့လိုချင်တဲ့ချမ်းသာရမယ်ပေါ့အဲ့တော့ဒီနေရာမှာစိတ်ကိုဆုံးမနိုင်ဖို့ဆိုတာလွယ်သလားဆိုတာမလွယ်ဘူးလို့ဒါမြတ်စွာဘုရားအတီးလင်းပြောထားတာပဲလေဒုံနိကဟတနှိမ့်နှင်းဖို့ဆုံးမဖို့ခက်တယ်လို့ပြောထားတာဒါပေမဲ့အဲ့ဒီခက်တဲ့ကိစ္စကိုပဲဘုန်းဘုန်းတို့ကဖြစ်မြတ်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဒါကိုလိုချင်တဲ့အကျိုးရလဒ်ရမှာပေါ့နော်ခက်လို့မလုပ်ဘူးဆိုရင်ပို့ပြီးတော့ဆိုးသွားဖို့ပဲရှိတယ်ဟုတ်လားအဲ့ဒီခက်တာကိုဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ဘုန်းဘုန်းတို့ကြိုးစားနိုင်ဖို့လိုတယ်ဘာလို့လဲဆိုတော့ဒီဟာကိုမလုပ်ဘူးဆိုရင်ကိုလိုချင်တဲ့ချမ်းသာမရနိုင်စိတ်ရဲ့ငြိမ်အေးမှုတတ်တာမှုချမ်းသာမှုဘုန်းဘုန်းတို့မရနိုင်ဒါကြောင့်ခက်တော်လည်းပဲဒီဥစ္စာကဖြစ်အောင်လုံးမရမယ်ဆိုတဲ့ခံယူချက်နဲ့ယုံကြည်မှုနဲ့နားလည်မှုနဲ့ဒါကိုဖြစ်အောင်ဘုန်းဘုန်းတို့ဘာလုပ်ရမလို့စူးစမ်းကြဒါကြောင့်မြတ်စွာဘုရားကအမျှော်မြင်ရှိတဲ့လူတွေအမှန်ကန်သိတဲ့လူတွေဉာဏ်ရှိတဲ့လူတွေကကိုယ့်ရဲ့စိတ်ကိုလိမ်မောင်ယဉ်ကျေးအောင်ဆုံးမဖို့စူးစမ်းကြတာပဲလို့ဒီလိုဟောထားတာလည်းရှိမြတ်စွာဘုရားလက်ထက်ကနော်ပန္တိတသာမဏေဆိုတာကြားဘူးတယ်နော်ကိုရင်လေးခုနှစ်သားလေးနဲ့ယဟန္တာဖြစ်တယ်ဆိုကြားဘူးတယ်နော်အဲ့တော့သူ့ရဲ့ဥပိ္ပဇေဆရာရှင်သာရိပုတ္တရာနဲ့ကိုရင်ဝိပ္ပိမကြသေးပါမကြခင်မှာပဲမြို့လေးကိုဆွမ်းခံလိုက်သွားတာလို့ဆွမ်းခံလိုက်သွားတဲ့အခါကျတော့ဒီကျောင်းတော်နဲ့မြို့ရဲ့ကြားထဲမှာလယ်ကွင်းတွေရှိတော့အဲ့ဒီလယ်ကွင်းတွေကိုဖျက်ရတာ哦ဖျက်ရတဲ့အခါကျတော့လယ်ကွင်းတွေထဲမှာလယ်သမားတွေကညောင်လေးတွေတွဲပြီးတော့ရေယူကြတာရေသွင်းကြတာဒါကိုမြင်တဲ့အခါကျတော့ကိုရင်ကအလွန်ချမ်းသာတဲ့တထေသားဒါတွေကိုမမြင်ဘူးအဲ့တော့ရှင်သာရိပုတ္တရာကိုမေးတယ်တဲ့အရှင်ဘုရားဒီရေတွေကစိတ်ရှိသလားလို့မေးတယ်။ဟုတ်လို့မေးတာတော့ဆိုတော့လိုချင်တဲ့နေရာကိုရေတွေကတွင်နဲ့စီးလာတာ။ဟိုနားလေးလိုချင်ဟိုနားလေးဆွဲသွားရေကလိုက်သွားတာ။ရေကလှုပ်ရှားပြီးတော့လူသွားတယ်လူလိုချင်တဲ့နေရာကိုရေကရောက်နေတာဆိုတဲ့အခါကျတော့သူ့မှာစိတ်မြဲရှိသလားဆိုတဲ့အတွေးနဲ့ကလေးတစ်ပါးကမေး။ကိုရင်ရေမှာစိတ်မရှိပါဘူး။ဆိုတော့ကိုရင်ဘာတွေးတယ်ထင်တော့စိတ်မရှိတဲ့ရေကိုတောင်ကိုလိုချင်သလိုလုပ်လို့ရတယ်ဆိုရင်စိတ်ရှိတဲ့ငါဟာငါရဲ့စိတ်ကိုနော်တမထတရားဝိပဿနာတရားနဲ့နော်လိမ္မာအောင်ယဉ်ကျေးအောင်ဆုံးမတဲ့နေရာမှာဘာကြောင့်ဖြစ်မြောက်အောင်မလုပ်နိုင်မရှိရမလို့အဲ့လိုစဉ်းစားဒါပါရမီလဲပါလို့နော်အဲ့ဒါနဲ့ဘုန်းဘုန်းတို့ရှေ့ဆက်သွားတဲ့အခါကျတော့မြို့အဝင်နော်မုတ်ဆိုးတွေလေးသမားတွေဘာလုပ်နေကြတာတွေ့တော့ဆိုတော့မြားတံတွေကိုဖြောင်းနေတွေ့မျက်စိတစ်ဖက်မှိတ်ပြီးတော့ကြည့်မီးဘေးမှာမီးဖိုပြီးတော့ဒီအပူပေးလိုက်ဖြောင်းလိုက်နော်တိုင်လေးတွေစိုက်ထားပြီးတော့ဖြောင်းအောင်လုပ်တာပေါ့နော်အဲ့တော့ကိုရင်အဲ့ဒါကိုမြင်တဲ့အခါကျတော့မေးပြန်တယ်ရှင်ဗျာတဲ့ဒီဝါးတန်လေးတွေမှာရောစိတ်ရှိသလားဝါးတန်လေးတွေမှာလည်းကိုရင်စိတ်ပဲရှိမလို့အဲ့တော့ကိုရင်ကစဉ်းစားပြန်တယ်စောစောကတော့စိတ်မရှိတဲ့ဒီဝါးတန်ကိုတောင်ကိုလိုချင်လို့ဖြောင်းယူလို့ရတယ်ဆိုရင်ငါစိတ်ကိုဘယ်နဲ့ကြောင့်နော်ဖြောင်းမှတ်အောင်ရင်ကြီးအောင်အည်တွေးရှိအောင်လုပ်လို့မရပဲရှိမလို့ငါဖြစ်အောင်လုပ်မယ်အဲ့ဒီလိုတွေးတာအဲ့ဒါနဲ့ဘုန်းဘုန်းတို့ရှေ့ဆက်သွားတဲ့အခါကျတော့မြို့ထဲရောက်သွားပြီမြို့ထဲကျတော့အလုံးမျိုးစုံလုပ်ကြတဲ့အိမ်တွေအကုန်တွေ့ပြီဟုတ်လားအဲ့ဒီမှာဘာတွေ့တော့ဆိုတော့လက်သမားတွေလဲဘိန်းတွေလုပ်နေကြတယ်မြင်ကွင်းကအစုံမြင်ရတာပေါ့နော်
ဒီလှဲပိန်းနေလုံးနေတော့လှဲပိန်းတွေကဘုန်းတို့တကူတို့ဆိုတာတွေကအကွေးလေးတွေရင်ဆက်မှဝိုင်းကြီးဖြစ်သွားတာ။အိုးအဲ့ဒါကိုဒီမှာစူးတို့စောက်တို့ဓာတ်တို့ပဲကုတ်တို့နဲ့ရွေကြခုတ်ကြထစ်ကြပြုတ်ပြင်းကြဖန်တီးကြဒါကိုမြင်တဲ့အခါကျတော့ကိုရင်ကအရှင်ဗျာဒီတစ်သားလေးမှာဟောစိတ်ရှိလားဗျာကိုရင်တစ်သားမှာစိတ်ပဲရှိမလို့စဉ်းစားပြန်တယ်စောတော့လို့ပဲစိတ်မရှိတဲ့အသားကိုတောင်လူချင်းတို့လှုပ်လို့ရတယ်ဆိုရင်ငါစိတ်ကိုဘယ်နဲ့ကြောင့်ငါဟာတော့သူတို့ကောင်းတရားမှာလိမ္မာကျွမ်းကျင်အောင်အမှန်တရားကိုသိအောင်မလုပ်နိုင်ပဲရှိရမလို့ငါလုပ်မယ်အဲ့လိုစဉ်းစားဒါစဉ်းစားပြီးတော့ကိုရင်ကဆုံးဖြတ်ချက်ကိုပိုင်ပိုင်နိုင်နိုင်ချတယ်အရှင်ဗျာတဲ့တပည့်တော်ကြောင်းပြန်တော့မယ်တဲ့တော့သူ့ဖို့နော်ငကြင်းသားလေးနဲ့နော်ဆွန့်ရအောင်လဲဆွန့်ခံခဲ့ပါအောင်လို့ဒီလိုမှာခဲ့တယ်ကိုရင်ကဒါရှင်သာရိပုတ္တရာလည်းခွင့်ပြုတယ်လူတို့ပြောကြပါစို့ကိုရင်ကအဲ့ဒီအမြင်လေးအခြေခံပြီးတော့သူ့စိတ်ကိုစောစောကပြောခဲ့တဲ့ရိုင်းဆိုင်စီတတ်တဲ့ရာဂဒေါသမောဟမာနဣတ္တမစီယစရှိတဲ့ကိလေသာတရားတွေမဝင်အောင်တရားဖြင့်လိမ္မာအောင်ယဉ်ကျေးအောင်နီးမှန်လမ်းမှန်မြတ်စွာဘုရားပေးတဲ့နီးနဲ့ကြိုးစားအထုတ်ရဟန္တာဖြစ်တယ်။အဲ့ဒီမှာတကယ်ကိုရင်ပန္တိတာကတကယ်ပညာရှိတဲ့ပုဂ္ဂိုလ်အဲ့ဒီတည်းမှာတကယ်ဖြစ်သွားတယ်နော်။အဲ့ဒီမှာမြတ်စွာဘုရားစောစောကဘုန်းတို့ပညာရှိတဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်ကိုနော်ဆုံးမအောင်ဆုံးမနိုင်အောင်ကြိုးစားကြတယ်ဆိုတဲ့အဓိပ္ပာယ်ရှိတဲ့ဂါထာကိုမြတ်စွာဘုရားအဲ့ဒီမှာဟောတယ်။ဥဒကေညိနေယန္တိနေဋ္ဌိကဥတုကာရဓမယန္တိဒေဇနံဓာရုံဓမယန္တိတစ္ဆကအတ္တနာဓမယန္တိပန္တိတာဒီကဒါလေးလည်းကောင်းဥဒကေညိနေယန္တိနေဋ္ဌိကလေသမားတို့သည်ဥဒကရေကိုနေယန္တိကိုလိုချင်တဲ့နေရာကိုရောက်အောင်ယူကြတယ်တဲ့ရေယူတယ်ဆိုတော့မြောင်းလေးတွေ့ပြီးတော့ယူရတာပေါ့နော်လေသမားတွေကရေကိုကိုလိုတဲ့နေရာကိုယူကြတယ်ဥတုကာရဓမယန္တိဒေဇနံဥတုကာရလေးသမားတို့သည်ဒေဇနံမြားတံကိုဓမယန္တိအပူပေး၍ဖြောင်းရတယ်မြားတံလေးကဖြောင်းနေမှကိုပြစ်ချင်တဲ့ပြစ်မှတ်ကိုတန်တန်မတ်မှန်နိုင်မှာ哦မြားတံကဝိတ်ဝိုက်နေတယ်ဆိုလို့ရှိရင်ကိုပြစ်ချင်တဲ့ပြစ်မှတ်ကိုမှန်အောင်ပြစ်ဖို့မဖြစ်နိုင်အဲ့လိုပဲဘုန်းဘုန်းတို့စိတ်ကလေးကလည်းဖြောင်းနေမှသိရရှိတာကိုသူကမှန်မှန်ကန်ကန်သိနိုင်ပြစ်မှတ်ကိုမှန်သွားတယ်လို့မျိုးဖြောင်းနေတဲ့မြားတံဖြင့်ပြစ်မှတ်ကိုမှန်တယ်လို့မျိုးဖြောင်းတဲ့စိတ်နဲ့ဘုန်းဘုန်းတို့ဟာတဘာဝတရားတွေရဲ့အကြောင်းကိုမှန်မှန်ကန်ကန်သိနိုင်ဟုတ်လားနောက်ပါပြောတော့ဥရကေညိနေယန္တိနိဋ္ဌိကဥတုကာရဓမယန္တိဒေဇနံဓာရုံဓမယန္တိတစ္ဆကလက်သမားဆရာတို့သည်ဓာရုံတစ်သားကိုဓမယန္တိကိုလိုချင်တဲ့ပုံသဏ္ဍာန်ဖြစ်အောင်ဖန်တီးကြတယ်ဟုတ်လားအစတော့တရားရင်တုံးကြီးပဲလေဒါပေမဲ့ပြုပြင်ဖန်တီးလိုက်ပြီးဆိုလို့ရှိရင်ပရိဘောကအသုံးဆောင်လည်းဖြစ်နိုင်တယ်စောတော့ကပြောလို့ရင်တွေရဲ့အစိပ်ပိုင်းလည်းဖြစ်နိုင်တယ်နောက်ဆုံးနော်လက်ရုပ်ထုလည်းဖြစ်နိုင်တယ်ဆင်းထုတော်လည်းဖြစ်နိုင်တယ်ဒီဒေသအရင်တုန်းကဟုတ်လားအဲ့လိုပဲဘုန်းတို့ရဲ့စိတ်ကိုဘုန်းတို့ကနီးမှလည်းမှစနစ်တကျပြုပြင်ဖန်တီးနိုင်မယ်ဆိုလို့ရှိရင်မမျှော်မှန်းနိုင်တဲ့အကျိုးရလဒ်တွေရနိုင်တယ်ဒါလေးတွေကဒေသနာကိုချစ်တွင်ပြီးတော့တွေးဖို့ဘုန်းဘုန်းပြောတာဟုတ်လားဒါမြတ်စွာဘုရားကကိုရင်တွေးခဲ့တဲ့အတွေးတွေကိုသိတော်မူမြင်တော်မူလို့ဒီဥမာလေးတွေကိုထည့်ပြီးတော့ပြောတာလေသမားတွေကရေကိုကိုလိုတဲ့နေရာရောက်အောင်ယူကြတယ်လေသမားဆိုတော့ရေကိုရောက်ကိုလိုချင်တဲ့နေရာရောက်အောင်ယူနိုင်တဲ့အစွမ်းရှိရမှာပေါ့နော်လေသမားဆိုရင်လည်းမြားတံကိုတော့ဖြောက်အောင်လုပ်နိုင်တဲ့အစွမ်းရှိရမယ်မြားတံမှာဖြောက်အောင်မလုပ်နိုင်တဲ့လေသမားဟာဘယ်လိုလုပ်ပြီးတော့မှသူပြည့်ချင်တဲ့ပြစ်မှတ်ကိုမှောင်အောင်ပြစ်နိုင်တဲ့လေသမားဖြစ်မှာမဟုတ်ဘူးနော်အဲ့လိုပဲလက်သမားဆရာဆိုရင်လည်းသူဖြစ်ချင်တဲ့ပြိဘောကပစ္စည်းဖြစ်အောင်လုပ်နိုင်တဲ့အစွမ်းရှိရမယ်နောက်ရှင်လက်သမားဆရာဟုတ်မှာဖြစ်မှာမဟုတ်ဘူးနော်ရေမကိုလိုတဲ့နေရာမယူနိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဘူးမြားတံမှာမဖြောက်နိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဘူးကိုလိုချင်တဲ့ပုံသဏ္ဍာန်မှာဖြစ်အောင်မလုပ်နိုင်ဘူးဆိုရင်လက်သမားမဖြစ်နိုင်ဘူးအဲ့ဒါလိုပဲတဲ့နောက်ဆုံးကြတော့ဗာပြောလို့အတ္တနံဓမယန္တိပန္တိတာတဲ့ဒါကတော့တရားဓမ္မတို့ရဲ့စိတ်ထဲမှာစွဲနေတဲ့မြတ်စွာဘုရားရဲ့အဆုံးအမပေါ့နော်အတ္တနံဓမယန္တိပန္တိတာအမျှော်မြင်ရှိကြတယ်အကြောင်းအကျိုးသိကြမြင်ကြတယ်နော်ဘာလို့ရင်ဘာဖြစ်မယ်ဆိုတာကိုနားလေကြတယ်ပညာရှိကြတဲ့ပုဂ္ဂိုလ်တွေနော်အဲ့လိုပုဂ္ဂိုလ်တွေကဘာလုပ်ကြတော့အတ္တနံမိမိကိုယ်ကိုတနည်းအားဖြင့်မိမိစိတ်ကိုဓမယန္တိစောစောကပြောသလိုရင်ကြီးအောင်မရိုင်းဆိုင်အောင်ဆုံးမကြတယ်တဲ့ရေကိုလိုတဲ့နေရာမှာမယူနိုင်ရင်လေသမားမဖြစ်နိုင်မြားဓမ္မမဖြောင်းနိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဟုတ်လားအဲ့လိုပဲကိုလိုချင်တဲ့ပုံစံမှာတက်သားကိုဖြစ်အောင်မလုပ်နိုင်ဘူးဆိုရင်ဒါလက်သမားမဖြစ်နိုင်နောက်ဆုံးစကားကျတော့ဘယ်လိုပြောမလို့ကိုယ်စိတ်ကိုမှမဆုံးမနိုင်ဘူးဆိုရင်ဒီလူဟာပညာရှိမ
မဖြစ်နိုင်ဘူးဒီလိုမျိုးတွေးရအောင်နော်ဒါကြောင့်ဒီဂါထာလေးတွေကိုဘုန်းဘုန်းတို့ကြည်ခြင်းအဖြစ်ကိုယ်စိတ်ကိုဆုံးမရတာခက်ခဲတယ်မလွယ်ကူဘူးဆိုတာကိုဘုန်းဘုန်းတို့နော်သိထားတော့လည်းပဲဒီခက်ခဲတဲ့ကိစ္စကိုနော်ဖြစ်မြောက်အောင်ဘုန်းဘုန်းတို့ကြိုးပမ်းအားထုတ်ဖို့မလိုဘူးလားလို့လေနော်အဲ့ဒါကိုဘုန်းဘုန်းတို့လုံးမတာနဲ့ကိုလိုချင်တဲ့ချမ်းသာရမှာနော်ခက်တယ်ဆိုပြီးတော့မလုပ်ဘဲပြစ်ထားမယ်ဆိုလို့ရှိရင်စိတ်ကိုလွတ်ထားမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ချမ်းသာရမှာမဟုတ်ဒီကတည်းကလောကမှာခက်ဆုံးကလည်းဒီအလုပ်ပဲလို့ဘုန်းဘုန်းကတော့ထင်ပါတယ်ဟုတ်လားအဲ့ဒီခက်တဲ့အလုပ်ကိုမလုပ်ဘူးလွယ်တဲ့အတိုင်းပဲဘုံဘုံတို့ဖြစ်တယ်လို့ပဲနေမယ်ဆိုရင်တော့ဒါကချမ်းသာဖို့အကြောင်းမရှိဘူးကိုယ်စိတ်ကိုဘုံဘုံတို့လွတ်ထားဖို့ဆိုတာလွယ်ပါတယ်ဒီတိုင်းပဲထားလိုက်ရုံပဲလေအိဋ္ဌာယုံနဲ့တွေ့ရင်လောဘအနိဋ္ဌာယုံနဲ့တွေ့ရင်ဒေါသဒါကပုံမှန်သွားနေကြလမ်းကြောင်းပေါ့လွယ်လဲလွယ်ပါတယ်ဘာမှခက်ဘုံဘုံတို့ကြိုးပမ်းစရာမလိုဘူးအာယုံကောင်းနဲ့တွေ့ရင်ဘုံဘုံတို့ကြိုက်ပါနော်အာယုံကျိုးနဲ့တွေ့ရင်ဘုံဘုံတို့မိုက်မယ်ပေါ့နော်ဒီလိုသွားတာဒါလွယ်ပါတယ်ဒါပေမဲ့အဲ့ဒီလွယ်တဲ့လမ်းစဉ်ကဘုံဘုံတို့လိုချင်တဲ့ကောင်းကျိုးရလဒ်ကိုဖြစ်စေမှာမဟုတ်ဟုတ်လားဟာအိဋ္ဌာယုံနဲ့ပဲတွေ့နေဋ္ဌာယုံပဲတွေ့ငါစိတ်ကိုမရိုင်းစေရဘူးအမှန်သိမှုဉာဏ်ပညာကိုပဲဖြစ်ထွန်းစေရမယ်။မေတ္တာတရားကိုပဲဖြစ်ထွန်းစေရမယ်။သိခံမှုခွင့်လွှတ်မှုကိုပဲဖြစ်ထွန်းစေရမယ်လို့အဲ့လိုကိုယ်စိတ်ကိုမကောင်းတဲ့ဘက်ကိုမရောက်စေဘဲနဲ့ကောင်းတဲ့ဘက်ကိုရောက်အောင်ဘုံဘုံတို့ဆုံးမရတဲ့အလုပ်ဆိုတာလွယ်မလားမလွယ်ဘူး။စိတ်ဆိုတာနေရာရှိတဲ့သဘောကိုစောစောကရေးလို့ပဲသူကဟုတ်လား။ကိုလိုတဲ့နေရာရောက်အောင်လုပ်ဖို့ဆိုတာအားစိုက်ရတယ်။ဒီတိုင်းပြစ်ထားမယ်ဆိုရင်တော့ရေကသူ့အတူနေရာတော့အပေါက်ရှာပြီးတော့စီးသွားမှာပဲလေ။ဟုတ်လား။ဒါကြောင့်ခက်တယ်ဆိုပြီးတော့ဘုံဘုံတို့မလုပ်ရင်လိုလားတောင့်တတဲ့ကောင်းကျိုးဟာပြည့်စုံမှာမဟုတ်ဟုတ်လားအဲ့ဒီခက်တဲ့ကိစ္စကိုပဲငါဖြစ်မြောက်အောင်လုပ်မယ်ဆိုလို့ရှိရင်ဘာလို့ကိုလိုချင်တဲ့ကောင်းကျိုးချမ်းသာကိုရမယ်ပေါ့ဒါကြောင့်မြတ်စွာဘုရားလေသမားတွေဟာရေကိုယူကြတယ်လေသမားတွေကညကိုဖြောင်းကြတယ်လက်သမားတွေကတက်သားကိုလိုချင်တဲ့ပုံစံဖြစ်အောင်ဗန်တီလောက်ကန်ကြတယ်အဲ့ဒါလိုပဲအမျှော်မြင်ရှိတဲ့ဉာဏ်ရှိတဲ့အကြောင်းအကျိုးသိကြမြင်ကြတဲ့ပညာရှိတယ်လို့ဆိုတဲ့ပုံကိုယ်တွေဟာအရေးကြီးတဲ့အလုပ်လို့ဆိုတဲ့ကိုယ်စိတ်ကိုဆုံးမတဲ့အလုပ်ကိုကြိုးစားကြတယ်တဲ့ဟုတ်လားအဲ့လိုဆိုရင်ဘုံဘုံတို့ကိုယ်စိတ်ကိုဘယ်လိုဆုံးမမလို့ဒါကအရေးပါတဲ့မိဂုံးဖြစ်သွားပြီနော်ကိုယ်စိတ်ကိုဘုံဘုံတို့လိမ္မာအောင်ယဉ်ကျေးအောင်ဘယ်လိုဆုံးမမလို့ဒါကိုယ်စိတ်ကိုဘယ်လိုဆုံးမမလဲဆိုတဲ့မိဂုံးရဲ့အဖြစ်လူရင်းတူရှင်လေးဘုံဘုံတို့တာနုတာမဏေကိုအကြောင်းပြုပြီးတော့ဟောထားတဲ့ဂါထာတော်မှာတွေ့ရတယ်ဒီကနေ့ညဘုံဘုံကအဲ့ဒီဂါထာလေး၃ပုဒ်ကိုခုနှစ်ပုဒ်ရှိပြီနော်ပြောတာဂါထာလေး၃ပုဒ်ကိုဆက်ပြီးတော့ဘုံဘုံကပြောနေတာဟုတ်လားအစီအစဉ်လေးချပြီးတော့ပြောနေအဲ့ဒီတာနုတာမဏေကိုအကြောင်းပြုပြီးတော့ဟောတဲ့ဂါထာလေးကိုရင်တာနုလူထွက်ခြင်းလို့အရင်ဘဝကဘီလူမတော်အရင်ဘဝအမေတော်ခဲ့တဲ့ဘီလူမကဒီကိုရင်ရှိနေတော့သူကသူ့ဘလူလောကနတ်လောကမှာသူကမျက်နာပွင့်တော့ကိုရင်ကိုမထွက်စေခြင်းဘူးအရင်ဘဝသူ့သားကိုရင်ကအဲ့ဒါနဲ့ဒီဘီလူမကဝင်ပူးပြီးတော့တကယ်လို့သာထွက်မယ်ဆိုလို့ရှိရင်ဘလို့မှငါလက်ကမလွတ်เสียအောင်ငါမဖြစ်အောင်နှိပ်စက်မယ်ဆိုပြီးတော့ကိုရင်ကိုဝင်ပူးပြီးတော့ဟုတ်လားအဲ့ဒီအကြောင်းအရာမြတ်စွာဘုရားလက်ထက်ကဖြစ်ခဲ့တာရှိတယ်နောက်တော့ကိုရင်တာနုကလူမထွက်ပါဘူးနောက်တော့သူကတရားဟောကောင်းနေနောက်ဆုံးရဟန္တာဖြစ်အဲ့ဒီကိုရင်တာနုကိုအကြောင်းပြုတော့မြတ်စွာဘုရားဟောတဲ့ဂါထာအလွန်ထင်ရှားတယ်အလွန်လည်းကောင်းတယ်အဲ့ဒီဂါထာလေးကိုဘုန်းဘုန်းတို့အလွန်တရာမှအတိပ္ပယ်ပြည့်ဝတဲ့အတွက်ကြောင့်စိတ်ကိုဆုံးမဖို့အတွက်အတူဆုံးနီလန်းပေးထားတဲ့အတွက်ကြောင့်စိတ်ထဲမှာမှတ်မှတ်သားသားလေးဖြစ်အောင်နာစီခြင်းတော့နော်။ဘာပြောထားတော့ဆိုတော့ဣဒံပုရိစိတ်ဓမ္မစာရိစာရိကံယေနိစကံယထကမ္မယထာဒုက္ခံတတိဇာဟာနိဂနိတာမိယောနိတောဟဋ္ဌိပပိနဝေယအင်္ဂုတကဟောတဲ့ဂါထာကြီးဂါထာဆိုရတော့နည်းနည်းခက်တယ်ဣဒံပုရိစိတ်ဓမ္မစာရိစာရိကံယေနိစကံယထကမ္မယထာဒုက္ခံဒီကြတော့စိတ်ရဲ့သဘောလေးကိုမြတ်စွာဘုရားဘယ်လိုပြောတော့ပုရိရှိခါကာလ၌ဣဒံစိတ်တံဤစိတ်တည်ဆိုလိုတာရှေးတုန်းကစပြီးတော့အခုချိန်ထိတိုင်အောင်တတ္တဝါရဲ့စိတ်ဘုသူစိတ်ဘဝစိတ်လို့မကန့်တတ်ဘူးစိတ်မှန်သမျှပေါ့ဗျာဟုတ်လားစိတ်တည်ရဲ့သဘောဘယ်လိုရှိတော့လဲဟိုရှေးတုန်းကစပြီးတော့ဒီကနေ့တိုင်အောင်ဣဒံစိတ်တံဤစိတ်တည်ယထကာမယေနိစကံယထကာမယထာဒုက္ခံယေနိစကံအလိုရှိတိုင်းယထကာမအလိုရှိရာယထာဒုက္ခံကောင်းသောရာရာစာရိကံလှဲ့လေခြင်းကိုအစရိလှဲ့လေခဲ့ဘူးလားလေပြီတဲ့ဒါကမှတို့ဘုန်းတို့ရဲ့စိတ်ကအိုးဘဝတန်တရားကာလတလျှောက်ဒီကနေ့တိုင်အောင်သူဟာထင်သလိုကျက်စားလာခဲ့တယ်အာယုန်ရဲ့ပုံမှာထင်သလိုကျက်စားလာခဲ့တယ်
အဲ့လိုထင်လို့ကျက်စားလာတယ်ဆိုတော့မြတ်စွာဘုရားဘယ်လိုလေးပုံဖော်ပြအဲ့ဒါလေးကိုဘုံဘုံကအလွန်ပြောခြင်းရေနိစ္စကယထကာမယထဒုက္ခစကလုံးလေး၃လုံးသုံးရေနိစ္စကအလိုရှိတိုင်းယထကာမအလိုရှိရာယထဒုက္ခကောင်းလို့ရာရာအဲ့ဒါဘုံဘုံစိတ်ထဲမှာဘယ်လိုနားလဲသွားတော့ဘယ်လိုတွေးမိလို့ဆိုတော့စိတ်ဆိုတာကောင်းလို့ရာရာသူကောင်းမယ်ထင်တဲ့အာယုန်တွေပေါ်မှာကျက်စားတာဟုတ်လားယထဒုက္ခကောင်းလို့ရာရာအဲ့ဒီသူကောင်းတယ်ထင်တဲ့အာယုံပေါ်မှာသူကောင်းတယ်ထင်တဲ့အာယုံမှာကျက်စားတဲ့ခါမှာလည်းပဲအဲ့ဒီကောင်းတယ်ဆိုတာတဲ့ကိုမှသူကဘာထပ်ပြီးတော့ရွေးချယ်လာတော့ဆိုတော့နော်ကောင်းတယ်ဆိုတာတဲ့ကမှသူကြိုက်တာကိုထပ်ရွေးတယ်ဟုတ်လားကောင်းနိုင်တဲ့ဘုံဘုံတော့ကြိုက်တာမဟုတ်ဘူးလေဟုတ်လားစတော့ကောင်းမယ်ထင်တာကိုရွေးပြီးတော့ကျက်စားတယ်အဲ့ဒီကောင်းမယ်ထင်တာတွေကမှကိုစိတ်ကြိုက်ကိုကြိုက်တာထပ်ပြီးတော့ရွေးတယ်ပေါ့အဲ့ဒီကြိုက်တာကိုတွေ့ပြီးဆိုရင်တော့ရေနှိမ့်စိတ်ကအလိုရှိတိုင်းတဲ့အလိုရှိတိုင်းဆိုတာကတော့အတိုင်းစားမရှိတော့ဘူးပေါ့နော်ဒီထဲပဲသူကတဝဲလေလေနဲ့မထွက်နိုင်မဲနဲ့ကျက်စားနေတော့တာစိတ်ရဲ့သဘောလေးကိုဘုံဘုံကမြတ်စွာဘုရားပြောပြတဲ့စကားလုံးလေးတွေကိုကိုတွေးမိတာလေးတွေကိုဖြော့ပြတာဟုတ်လားကောင်းတယ်ထင်တာတွေကမှကြိုက်တာကိုတွေးပြီးဆိုရင်တော့ကြိုက်တဲ့လောက်သူကသွားတယ်ဆိုတဲ့သဘောစိတ်ရဲ့သဘောနော်အဲ့ဒါရှေးကာလကစပြီးတော့ဒီကနေ့တိုင်အောင်ဒီစိတ်ဟာဒီပုံစံနဲ့သူထင်တယ်လို့ကျက်စားလာခဲ့တာပေါ့နော်အထင်ရင်ကိုမရှိဘယံမလားဒီလိုလာခဲ့တာအဲ့ဒါကိုမြတ်စွာဘုရားဘယ်လိုဥမာပေးတော့အင်ကုတကဟောတဲ့ချွန်းကင်သောစင်သိန်းသည်ဟဋ္ဌိပဝေနအမုံရသောဆင်ကိုနေကနာတိဝိယနှိတ်ကိုဆုံးမတဲ့ကဲ့သို့ဣဇာယနေ့အဟံငါသည်တန်စိတ်တံထိုဖြစ်ခြင်းတိုင်းဖြစ်နေတဲ့ဒီစိတ်ကိုထိုစိတ်ကိုယောနိသောမရတိကာရလို့ဆိုတဲ့တင့်တယ်လျှောက်ပတ်မှန်ကန်စွာတွေးတောဆင်ခြင်နိုင်ရင်လို့ဆိုတဲ့ယောနိသောမရတိကာရဖြင့်နိကနိတာမိနှိတ်ကုတ်ပေအံဆုံးမပေအံဒီကြတော့သူကနှိတ်ကုတ်တယ်ဆိုတဲ့စကားကိုသုံးတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဥမာပေးတော့ချွန်းကင်ထားတဲ့ဆင်သိန်းဟာအမုံရစ်တဲ့ဆင်ကိုဆုံးမတယ်လို့နှိတ်ကုတ်တယ်လို့တဲ့ဟုတ်လားဆင်ကိုဘုံဘုံတို့ဆုံးမတဲ့နေရာမှာဆင်ကိုနိုင်အောင်ကိုင်းတဲ့နေရာမှာလက်ချီဗလာတက်တက်နဲ့သွားပြီးတော့ကိုင်းလို့မရဘာပါရမလို့ချွန်းပါရမယ်နော်အဲ့လိုပဲဘုံဘုံတို့ရဲ့စိတ်ကိုဘုံဘုံတို့ကိုင်းတွယ်တဲ့နေရာမှာဘာမှဘုံဘုံတို့အသိဉာဏ်ပညာမရှိဘဲနဲ့ကိုယ်စိတ်ကိုလိမ္မာသေးခြင်းနဲ့ချင်းကြေးသေးခြင်းနဲ့ဆိုတဲ့ဆန္ဒတစ်ခုလောက်နဲ့ဘုံဘုံတို့ဆုံးမလို့မရအမုံရစ်တဲ့ဆင်ကိုဆုံးမမယ်ဆိုရင်ချွန်းဆိုတဲ့လက်နဲ့ရှိဖို့လိုတယ်လို့ဒီစိတ်ကိုဘုံတို့ဆုံးမမယ်ဆိုလို့ရှိရင်လည်းပဲလက်နဲ့လိုတယ်ပေါ့နော်အဲ့ဒီလက်နဲ့ကိုဒီနေရာမှာမြတ်စွာဘုရားပြောဆိုယောနိတော်လို့ပြောတယ်ယောနိတော်ဆိုတာယောနိတော်မနတိကာရကိုပြောတယ်နော်ယောနိတော်မနတိကာရဆိုတာလမ်းကြောင်းမှန်မှန်တွေးတဲ့သဘောပေါ့လမ်းကြောင်းမှန်မှန်တွေးတာသူစဉ်းစားတာဆင်ခြင်တာတွေးတော့တာလမ်းကြောင်းမှန်တဲ့အတိုင်းသူတွေးတော့တဲ့ဆင်ခြင်တဲ့နှလုံးသွင်းတဲ့အဲ့ဒါကိုခေါ်တော့ယောနိတော်မနတိကာရအဲ့ဒီယောနိတော်မနတိကာရဖြင့်ဘုန်းတို့ရဲ့စိတ်ကိုမလုပ်ရမလို့ဆုံးမရပြီအလုံးကောင်းတော့ဒီကဒါလေးဟုတ်လားတတန်တရားလုံးဖြစ်ရှင်တိုင်းဖြစ်လာတဲ့နှကောင်းတဲ့ထင်တာတွေကမှကြိုက်တာကိုတွေ့ရင်ကြိုက်တဲ့လောက်နောက်မစုံတန်းကျင်လေကျက်စားလာခဲ့တဲ့ဘုန်းတို့ရဲ့စိတ်ဟုတ်လားအဲ့ဒီစိတ်ကိုဒီကနေ့ကစပြီးတော့ချုံးကင်တဲ့ဆင်လေးဟာအမုံရစ်တဲ့ဆင်ကိုနှိပ်ကွတ်တယ်လို့ယောနိတော်မနတိကာရဆိုတဲ့ပညာတရားနဲ့ငါရဲ့စိတ်ကိုနှိပ်ကွတ်မယ်ဆုံးမမယ်ဒီလိုအိဗယ်ရဟုတ်လားအဲ့ဆိုရင်ဘုန်းဘုန်းတို့အဖြေတွေ့ပြီနော်ဒီစိတ်ကိုဘုန်းဘုန်းတို့ဘာနဲ့ဆုံးမမလဲဆိုတဲ့မေခွန်းရဲ့အဖြေအတွေ့နော်ယောနိတော်မနတိကာရဟုတ်လားယောနိတော်မနတိကာရဒီကိုယ့်ရဲ့စိတ်ကိုဆုံးမတဲ့နေရာမှာမဖြစ်မနေလိုအပ်တဲ့လက်နက်ဟုတ်လားအဲ့ဒါမပါရင်ဘုန်းဘုန်းတို့ရဲ့စိတ်ကိုဆုံးမလို့မရဘူးအဲ့လိုဆိုလို့ရှိရင်ယောနိတော်မနတိကာရရဲ့အကြောင်းကိုဘုန်းဘုန်းတို့ချစ်ချစ်ပြည့်ပြည့်နားလေဖို့လိုပေါ့နော်တဘုန်းတို့ယောနိတော်မနတိကာရရဲ့တဘာဝကိုအကျဉ်းမြင်လေးယောနိတော်မနတိကာရ5မျိုးရှိတယ်ဆိုတာကိုပြောခြင်းအဖြစ်ယောနိတော်မနတိကာရရဲ့အကြောင်းကိုနည်းနည်းလေးလေ့လာကြည့်နော်ယောနိတော်မနတိကာရအကျဉ်းမြင်အဖြစ်5မျိုးရှိဟိုကအဓိပ္ပာယ်ကအခြေကြီးတကယ်တမ်းတော့ပညာနဲ့ရှင်းပြီးတော့ဖြစ်နေတဲ့မြင့်မြတ်တဲ့တဘာဝဟုတ်လားဒါပေမဲ့အဲ့ဒါကိုဘုန်းတို့အနှစ်ချုပ်ပြီးတော့နော်ယောနိတော်မနတိကာရကိုနားလည်အောင်ကြိုးစားမယ်ဆိုလို့ရှိရင်5မျိုး5ပိုင်းပိုင်းပြီးတော့ဘုန်းတို့နားလည်ကြည့်ရအဲ့ဒါအခြေခံကြတဲ့ယောနိတော်မနတိကာရ1မျိုးအစစ်မြင့်တဲ့ယောနိတော်မနတိကာရ4မျိုးဆိုပြီးတော့ယောနိတော်မနတိကာရအကြောင်းကိုဘုန်းတို့နားလည်ကြည့်နော်အခြေခံကြတဲ့ယောနိတော်မနတိကာရဆိုတာဘာပြောတာလဲဆိုတော့ကံရဲ့အကျိုးကိုမှန်မှန်ကန်ကန်စဉ်းစားနိုင်တာတွေးတောနိုင်တာဆင်ခြင်နိုင်တာဟုတ်လားကံရဲ့အကျိုး
ဒါဗုဒ္ဓဘာသာတွေအနေနဲ့အခြေခံကြကြနားလည်ထားကြပြီလားနော်ကံဆိုတာဘာကိုပြောတာတော့စေတနာကိုပြောတာနော်ကိုယ့်ရဲ့အတွင်းတန်တာမှာကာယကံမှုဝစီကံမှုမနောကံမှုဆိုတဲ့အမှုကိစ္စတွေဖြစ်ဖို့အတွက်တိုက်တွန်းနှိုးဆော်နေတဲ့သဘောတိုက်တွန်းနှိုးဆော်တဲ့သဘောပဲစေတနာဆိုတာသူ့ရဲ့တိုက်တွန်းနှိုးဆော်မှုနဲ့ဘုံဘုံတို့ကာယကံမှုဝစီကံမှုမနောကံမှုအလုပ်တွေအပြောတွေအတွေးတွေဆိုတာအထမြောက်သွားတာဒါကြောင့်သူ့ကိုမြတ်စွာဘုရားကံလို့သတ်မှတ်အကျိုးပေးတာသူကအကျိုးပေးတာဟုတ်လားအဲ့ဒီကံကအကြံဉာဏ်ဖြင့်ကောင်းတဲ့ကံရဲ့ဆိုးတဲ့ကံကောင်းတဲ့ကံကကောင်းကျိုးချမ်းသာကိုဖြစ်စေတယ်ဆိုးတဲ့ကံကနော်ဆင်းရဲဒုက္ခကိုဖြစ်စေတယ်ဒါက तू ကဘယ်သူမှအဲ့လိုဖြစ်အောင်လုပ်ထားတာမဟုတ်ဘူးသူ့ရဲ့သဘာဝနိယာမတိုင်း तू ကအဲ့တိုင်းသွားနေတာဟုတ်လားအဲ့ဒီအမှန်သဘာဝကိုဘုံဘုံတို့ကဘာလုပ်ရမလို့စဉ်းစားရမယ်ဆင်ခြင်ရအဲ့ဒါကိုစဉ်းစားမယ်ဆင်ခြင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကိုဆုံးမပြီးသားဖြစ်တယ်နော်အကုသိုလ်ဖြစ်เสียအခြေအနေတွေနဲ့ကြုံလာပြီဆိုလို့ရှိရင်ဘုံဘုံတို့ဒီအခြေခံကြတဲ့ယောနိတော်မနတိကာလကိုလက်ကင်ထားရကိုပြုတ်ထားတဲ့ကံတရားအတိုင်းဖြစ်နေကြတာလို့ဆင်ခြင်ရင်ဘုံဘုံတို့မှာမကျင်တဲ့စိတ်တွေလျော့နေသွားတယ်လက်ခံနိုင်မှုတွေမြင့်လာတယ်နော်ဒီချက်စဉ်းစားနော်တတ္တဝါတိုင်းဟာကိုပြုတ်ထားတဲ့အမှုတိုင်းကိုစေတနာနဲ့တန်တဲ့အကျိုးရလဒ်ကိုရရှိနေကြတာလို့ဘုံဘုံတို့ဆင်ခြင်ရင်ဘာလျော့နေသွားမလို့အကျဉ်းနဲ့မှုလျော့နေတယ်ဒါတစ်ချက်နော်နောက်တစ်ခုကိုပြုတ်တဲ့အတိုင်းကိုစေတနာအတိုင်းဆက်ပြီးတော့ဘုံဘုံတို့ရရှိကြရမှာခံစားကြရမှာသိမ့်ပိုက်ကြရမှာလို့အနာဂတ်ပေါ့နော်အနာဂတ်ကိုဘုံဘုံတို့ပါတော့ကမ္မအမြင်နဲ့ဘုံဘုံတို့တွေးကြည့်တာအဲ့လိုတွေးကြည့်ရင်ဘာဖြစ်မလို့ဆိုတတိထားမှုတွေထိတ်လန့်မှုတန်ဝေကတွေအများကြီးဖြစ်နိုင်တယ်မကောင်းတာလုပ်လို့တော့မဖြစ်ဘူးမကောင်းတဲ့စိတ်မွေးလို့တော့မဖြစ်ဘူးဟောထိတ်လန့်မှုရှိရနော်ငါကောင်းတာလုပ်မှဖြစ်မယ်တွန်းအားလည်းအများကြီးဖြစ်တယ်တတိထားမှဖြစ်မယ်စဉ်းစားတော့ဒီချက်လေးတစ်ချက်ဘုံဘုံစဉ်းစားမိတယ်ပေါ့ဟုတ်လားတတ္တဝါတိုင်းဟာကိုပြုတ်ထားတဲ့အမှုတိုင်းကိုစိတ်စေနာနဲ့တန်တဲ့အကျိုးရလဒ်ကိုရရှိနေကြတာလို့စဉ်းစားရင်ဘာဖြစ်မလို့မကျေနပ်မှုနည်းပဲပေါ့ဟုတ်လားအနာဂတ်ကိုလှမ်းမျှော်မှန်းပြီးတော့ကိုပြုတ်တဲ့အတိုင်းဖြစ်ကြမှာကိုစိတ်နဲ့တန်တဲ့အကျိုးရလဒ်ကိုရရှိကြမှာကိုစေတနာရဲ့အကျိုးရလဒ်ကိုကိုရိတ်သိမ်းကြရမှာဟောကိုစိုက်ထားတဲ့မျိုးစေ့အတိုင်းအပင်ပေါက်ပြီးတော့ဒါရရှိကြမှာဒီသဘောပေါ့နော်အဲ့ဒါကိုစဉ်းစားရင်ဘုန်းတို့ဘာဖြစ်မလို့တတိအားကြီးလာတယ်နော်မကောင်းတာကိုကြောက်မယ်ကောင်းတာကိုဘုံဘုံတို့ပို့ပြီးတော့ရဲရင်လာမယ်ပေါ့ဒီသဘောလေးတွေဟုတ်လားဒါဟာပါလေကိုယ်စိတ်ကိုဆုံးမတဲ့နေရာမှာမဖြစ်မနေမရှိမဖြစ်လိုအပ်တဲ့အခြေခံကြတဲ့ယောနိတော်မနတိကာတာပဲเนาะအရာရာကိုဘုံဘုံတို့ဒီအမြင်နဲ့ချင်းကပ်နိုင်ရင်အလွန်ကောင်းမယ်ဟုတ်လားနေ့စဉ်ကိုယ်စိတ်ထဲမှာမကောင်းတာဖြစ်ရဲမှာမဟုတ်ဘူးเนาะအဲ့လိုဆိုလို့ရှိရင်ဒီအမြင်လေးရှိနေမယ်ဆိုရင်ဟုတ်လားငါစိတ်ထဲမှာဖြစ်နေတဲ့ဒီစေတနာကလည်းသူကအမြဲတမ်းလို့ဖြစ်နေတာလေကောင်းမကောင်းတာကိုယ်ရသွားတာဟုတ်လားအဲ့ဒါကိုကိုယ်စေနာနဲ့တန်တဲ့အကျိုးရလဒ်ကိုရမှာကောင်းတဲ့စေနာကောင်းတာတွေဖန်တီးမှာကောင်းတဲ့စေနာကောင်းတာတွေဖန်တီးမှာလို့ဒီတတိကလေးရှိနေတယ်ဒီအတီလေးရှိနေတယ်ဆိုရင်ဘုန်းဘုန်းတို့ကစိတ်ယုံမှာကိုမွေးရဲဖို့မလွယ်တော့ဘူးသဘောပေါက်လားဘုံပြောတာဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်ကိုစွန့်မတဲ့နေရာမှာဒီကံရဲ့အကျိုးကိုတနည်းအားဖြင့်စေတနာရဲ့စွန့်ရည်တတိစေတနာနဲ့နောက်ဖြစ်လာမဲ့ဝိပါကအကျိုးပေးတွေဒါတွေကိုဘုံဘုံတို့အကြောင်းအကျိုးဆက်ပြီးတော့နော်နားလည်တတ်မယ်ရှင်တွေးတတ်မယ်ဟုတ်လားအဲ့ဒီနားလည်မှုရှင်တွေးမှုကိုလည်းပဲဘုံဘုံတို့လေ့ကျင့်မယ်ဒီဥစ္စာကိုမပြတ်နှလုံးသွင်းမယ်ဆိုလို့ရှိရင်ဒါဘာလို့နေရာရောက်တော့ကိုယ်စိတ်ကိုစုံမနေရာရောက်တယ်နော်အချမ်းသာအကုသိုလ်တွေဟာအဲ့ဒီကံရဲ့အကျိုးကိုစဉ်းစားတာနဲ့ကိုပဲဘုံဘုံတို့ဖယ်ဖြစ်ပြနိုင်လိမ့်မယ်လို့ဘုံဘုံစိတ်ထဲမှာအဲ့လိုယုံကြည်တယ်ပေါ့ဟုတ်လားစဉ်းစားကြည့်ဒါလက်တွေ့လဲစဉ်းစားကြည့်လိုက်ငါစိတ်ကောင်းနှလုံးကောင်းမွေးဖို့လိုတယ်စိတ်ကောင်းနှလုံးကောင်းငါမမွေးရင်ငါပဲချင်းရမှာဒီသဘောလေးပေါ့နော်ဒါကြောင့်မလို့ကံရဲ့အကျိုးကိုစဉ်းစားဆင်ခြင်ခြင်းဆိုတာဘာလို့နံပါတ်1အခြေခံအကြဆုံးလမ်းကြောင်းမှန်တွေးတောဆင်ခြင်တာဟုတ်လားအဲ့ဒါကိုဘုံဘုံတို့ကျွမ်းကျင်အောင်လေ့ကျင့်ရမယ်ဟုတ်လားလေ့ကျင့်ပြီးရင်လည်းပဲဘာလို့ဖို့လို့တော့အသုံးချရမယ်ပေါ့နော်ဘလို့အခြေအနေနဲ့ပဲကြုံဒီစဉ်းစားဆင်ခြင်မှုလေးနဲ့ကိုယ့်ရဲ့စိတ်စေတနာကိုယ့်စိတ်ရဲ့အရည်အသွေးကိုနှိမ့်ချမသွားအောင်ဘာလို့မလို့ထိမ့်သိမ့်ရမယ်ပေါ့ဟုတ်လားဒါဒီပဲနဲ့ဘာလို့နေကြလို့ကိုယ်စိတ်ကိုဆုံးမတယ်ဟုတ်လားဒါကြောင့်ဒီအချက်ကိုကြည်ကြည်ပြန့်ပြန့်ဆက်ပြီးတော့လည်းဘုံဘုံကတွေးကြည့်သေးခြင်းပါလေဟုတ်လားတတ္တဝါတိုင်းဟာကိုပြုတ်ထားတဲ့အမှုနဲ့တန်တာကိုရရှိနေကြတာကိုပြုတ်ထားတဲ့အမှုနဲ့တန်တာကိုရရှိကြအောင်မှာဘုံတို့ဥပိ္ပခာတရားကိုပြောတဲ့နေရာမှာဘယ်လိုပြောတော့တခါကြီးကံရဲ့အကျိုးကိုစဉ်းစားပြီးတော့ပြောတာနော်ဟုတ်တယ်မဟုတ်လားမြင့်မြတ်သောလေးလျူရှုမှုတတ္တဝါတိုင်းဟာအကုန်လုံးဟာတကယ်ကြတော့ဘယ်လိုတော့ဒီကံကျိုးဆွဲတဲ့အတိုင်း
ကနေကြရတာပဲဟုတ်လားဒီအကျိုးရလဒ်ကိုဘုံဘုံတို့ဘလို့မှရှောင်လို့မရဒါကိုလက်တွေ့ကြစီထဲထဲထဲဝင်နားလည်ထားဖို့လိုတယ်ဟုတ်လားကိုယ့်ရဲ့ရုပ်ရည်ကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့အရည်အသွေးကိုယ့်ရဲ့စိတ်နေတော့အကုန်လုံးကဘုံဘုံတို့တစ်ချိန်ကပြုတ်ခဲ့တဲ့အမှုတွေရဲ့အကျိုးရလဒ်တွေပဲအခုလည်းပဲဘုံဘုံတို့ကအမှုတွေကိုမပြုတ်ဘဲနဲ့ရက်တက်နေတာမဟုတ်ဘူးနော်စေတနာတွေကာယကံမှုဝစီကံမှုနောကံမှုတွေဆက်လက်ပြီးတော့ကံတွေဘာလို့နော်ထုတ်လုပ်နေတယ်အဲ့တော့အကျိုးရလဒ်တွေကလည်းရှစ်ဆက်ပြီးတော့ပေါမှာပဲလေဟုတ်လားအဲ့ဒီဘုံဘုံတို့ကမ္မဝါဒအမြင်ကနေပြီးတော့ဘုံဘုံတို့နော်စဉ်းစားတွေးတော့ဆင်ခြင်နိုင်မယ်ဆိုလို့ရှိရင်အများကြီးကိုယ့်ရဲ့စိတ်ဟာမဖြစ်သွားနိုင်နော်ရင့်ကျက်သွားနိုင်တယ်ရင်ကြီးလိမ်မာသွားနိုင်တယ်ရိုင်းဆိုင်တာတွေလျှော့သွားနိုင်တယ်ပေါ့ဟုတ်လားဒါကြောင့်ဒါလေးကိုဘုံဘုံနဲ့လေးဦးစားပေးပြီးတော့ပြောတယ်ဟုတ်လားဆင်ရိုင်းကိုဆုံးမဖို့ဆိုလို့ရှိရင်ချွန်းလို့တယ်ကိုယ့်ရဲ့စိတ်ကိုဆုံးမဖို့ဆိုရင်လည်းယောနိတော်မနတိကာရလို့တယ်အဲ့ဒီယောနိတော်မနတိကာရကြောင့်ပြောတာနော်ခုဟုတ်လားယောနိတော်မနတိကာရဘယ်နှမျိုးလဲ၅မျိုးအခုကအခြေခံအကြဆုံးကံရဲ့အကျိုးဒီနေရာဖြင့်စေတနာနဲ့သူ့ရဲ့စွမ်းရည်တတိဒီတဘာဝဟုတ်လားဒါကိုဘုံဘုံတို့စဉ်းစားဖို့နောက်ဒုတိယဒါအစင်းမြင့်ယောနိတော်မနတိကာရ၄မျိုးဆက်သွားကြည့်မယ်နော်အစင်းမြင့်ယောနိတော်မနတိကာရ၄မျိုးကိုဘုံဘုံတို့အကျဉ်းမြင့်မလို့မှတ်မလို့ဆိုတော့အနိစ္စဒုက္ခအနတ္တအတုပလို့ဒီလေးလုံးကိုအရင်မှတ်ဟုတ်လားအနိစ္စဒုက္ခအနတ္တအတုပကြားဘူးပြီးသားတကလုံးတွေပါဟုတ်လားကြားဘူးတာမှနည်းနည်းမဟုတ်ဘူးရင်းရင်းနှီးနှီးကိုကြားဘူးထားတယ်နော်အဲ့တော့အနိစ္စဆိုတာဘာပြောတာတော့မတည်မြဲတဲ့သဘောဘာပဲဖြစ်လာဘုံဘုံတို့စုပ်ကင်ထားလို့မရဘူးထိမ့်သိမ့်ထားလို့မရဘူးအကုန်လုံးကလက်လွတ်သွားတဲ့သဘောဆုံးရှုံးသွားတဲ့သဘောရှိတယ်ဖြစ်ချင်းတရားတွေရဲ့မတည်မြဲတဲ့သဘောကိုမြင်တာအနိစ္စကိုဘုံဘုံပြောနေတာနော်ဟုတ်လားအခုဘုံဘုံရဲ့အတန်ဒါကိုကြောင်းပြီးတော့ဒီမှာကြားသိဖြစ်တယ်တွေးတယ်ခံစားတယ်ဟာဒါတွေဖြစ်နေတယ်အခုလုံးလုံးဆယ်ဖြစ်နေတယ်အဲ့ဒီဖြစ်နေတာတွေကိုအကဲခတ်ကြည့်လိုက်ဘာဖြစ်သွားတာတော့ပြီးသွားတာဘယ်တော့မှပြန်ပြီးတော့မတွေ့နိုင်တော့ဘူးတကယ်လည်းမရှိတော့ဘူးဒါဆိုပြီးလိုက်တာဒါပေမဲ့နောက်ထပ်အကြောင်းတရားတွေကဆက်နေတာဖြစ်တဲ့အတွက်ကြောင့်ထပ်ပြီးတော့ဖြစ်နေတာဟုတ်လားတေချာစဉ်းစားနော်ဟုတ်လားအကုန်လုံးအပီးပိုင်ထားခဲ့တာပေါ့နော်ထားခဲ့တာကအကောင့်ထဲကြံပြီးတော့ထားခဲ့တာမျိုးမဟုတ်ဘူးနော်လုံးဝမဖြစ်သွားတာတော့ပျောက်ကွယ်သွားတာဟုတ်လားအနာဂတ်မှာလည်းတကယ်တော့ဘာမှကြိုးပြီးတော့စောင့်နေတာမရှိဘူးဟုတ်လားအခုပြစ္ဆုတ်ပံဖြစ်နေတာလေးကိုပဲဘုံဘုံတို့နားလေကြည့်လိုက်ဒါကြောင့်ဒီအနိစ္စကိုသိခြင်းအဲ့ဒီသိထားတဲ့အသိကိုဘုံဘုံတို့အသုံးချတာပေါ့နော်အဲ့ဒါပါတော့အစမြင့်နဲ့ယောနိတော်မနတိကာရဘာမှတည်မြဲမနေဘူးဆိုတဲ့အမြင်အဲ့ဒါကိုနေရာတကာဘုံဘုံတို့အသုံးချကြည့်ဟုတ်လားဒါပေမဲ့သူ့ကိုအသုံးချနိုင်ဖို့အစကနဦးအထိုက်အလျောက်အနိစ္စရဲ့သဘောကိုပိုင်နိုင်နားလည်ထားတဲ့အသိဉာဏ်လေးတော့ရှိဖို့လိုမယ်လို့ထင်ဟုတ်လားအဲ့တော့အနိစ္စကိုသိခြင်းအဲ့ဒီပစ္စုပန်ကလေးတွေကိုဘုံဘုံတို့ပိုင်းဖြတ်ပြီးတော့မြင်တတ်တဲ့ကြည့်တတ်တဲ့အလေးကျင့်ကိုလေ့ကျင့်ရတတိပဋ္ဌာန်ကိုပြောတာပါပဲဟုတ်လားပစ္စုပန်တိုင်းလေးကိုကြည့်သောသောဟာတွေမရှိတော့ဘူးဆိုတာကိုအလိုလျောက်နားလည်သွားလိမ့်မယ်ပြီးရင်တောက်လျှောက်ဘဝကရှေ့သို့မရက်မနာသွားနေတာနော်နည်းနည်းလေးတောင်ဘုံဘုံတို့ရက်လို့မရဘူးစင်ပြေမပြေသွားနေတယ်တောက်လျှောက်နော်တမပေးထားတဲ့နာရီတစ်လုံးတို့တက်နဲ့သွားနေတယ်ဘယ်အချိန်မှမရက်ဘူးတေးလည်းမရက်ဘူးတေးလည်းနောက်ဘဝယုံနဲ့ဆက်ဖြစ်မှာပဲသူကဘယ်အချိန်ကျမှဒီယုံနဲ့တွေအကုန်လုံးချုပ်ဆုံးသွားမှာတော့နော်ယဟန္တာဖြစ်ပြီးဟုတ်လားသုတိစိတ်ကြာပြိဋိဘံစံပြီးဆိုတော့မှယုတ်ဒုက္ခနတ်ဒုက္ခတွေအကုန်လုံးသိမ့်သွားမှာဟုတ်လားအောက်ရှင်တော်ဘုံဘုံတို့သိတယ်ဆိုတာလည်းပဲဒါပါတော့ဘဝတစ်ခုကနေဘဝတစ်ခုအတိတ်ထပ်ပြီးတော့ဖြစ်သွားတာပဲဘဝရဲ့ပုံသဏ္ဍာန်အနေအထားလေးကတော့ပြောင်းသွားတဲ့သဘောရှိတာပေါ့သို့တော့ယုံနာကတော့ယုံနာပဲဆက်ဖြစ်သွားတာပဲဟုတ်လားအိဆံဖြစ်တယ်ဆိုရင်လည်းပါတော့ယုံနာပေါ့ဒါပေမဲ့အဲ့ဒီနံတရားတွေကြတော့အဆင့်အတန်းအရည်အသွေးတော့ကွာသွားတာပေါ့နော်လူရဲ့နံဓာတ်နဲ့အိဆံရဲ့နံဓာတ်ဘယ်တူမလို့ဘာမတူတာတော့သိနိုင်မြင်နိုင်တဲ့အနေအထားမတူတာဟုတ်လားနောက်အိဆံလေးတွေကိုလည်းသိပြီးတော့အဆင့်မနှိမ့်နဲ့နော်လူရဲ့စိတ်မှာလည်းပဲသိနိုင်မြင်နိုင်ဆိုအားကြနေတယ်ဆိုရင်တချို့လူရဲ့စိတ်ကအိဆံစိတ်နဲ့သိထူတာမဟုတ်ဘူးနော်သဘောပေါက်ဖို့လိုတယ်ဟုတ်လားအဲ့တော့ဘုံဘုံအခုဘာပြောနေအောင်ဆိုအနိစ္စပေါ့နော်မတည်မြဲမှုအဲ့ဒီမတည်မြဲမှုကိုသိအောင်တတိပဋ္ဌာန်နည်းပညာပြစ္ဆုတ်ပန်တိုင်းကိုအတိမတ်ပြုတဲ့နည်းပညာပြစ္ဆုတ်ပန်တိုင်းကိုအတိမတ်ပြုတာဘယ်ကနေစမြတ်စွာဘုရားသင်ပေးတော့အနိစ္စကိုသိဖို့ဒီအာနာပါနအစသင်ပေးဟုတ်လားဒီဝင်လေထွက်လေလေးဒီထဲမှာဘုံဘုံတို့အမှန်တရားတွေကိုအဆုံးစုံထိလိုက်ရှာလို့ရနိုင်ဒီထဲမှာဘုံဘုံတို့ဇွဲမရှိလို့မတွေ့တာဟုတ်လားဒီယုတ်ဒီနံတွေဒီအာနာပါနဝင်သက်ထွက်သက်ထဲမှာ
ယုံနံတဘာဝကိုဘုံမလို့သိနိုင်တယ်အိဋ္ဌကိုသိနိုင်တယ်အနတ္တကိုသိနိုင်တယ်ဒုက္ခကိုသိနောက်ဆုံးဒုက္ခသစ္စာကိုသိသွားနိုင်တယ်နောက်ဆုံးလောကကြီးတစ်ခုလုံးရဲ့အပေါ်မှာအမှန်သိပြီးတော့ဒါရဲ့အပေါ်မှာတွေ့တာမမောမှုကိုဆွန့်လွတ်နိုင်တဲ့မြင့်မြတ်တဲ့အရိယာသူတော်စင်ဖြစ်ကိုရောက်သွားနိုင်တယ်ဒီဝင်လေထွက်လေကိုကြည်ချင်းအားဖြင့်ပေါ့နော်အိဋ္ဌသိတဲ့အဆင့်ကိုအများကြီးကျော်သွားနိုင်တယ်နော်သဘောပေါက်လားဘုံပြောတာအဲ့ဒီအိဋ္ဌကိုဘုံဘုံတို့သိအောင်လှုပ်ထားလို့သိမယ်ဆိုရင်အဲ့ဒါကိုဘုံဘုံတို့ဘာလုပ်အောင်လို့အသုံးချရမယ်တွေးတောရမယ်ဆင်ခြင်ရမယ်ဒီအိဋ္ဌကိုကိုသိဘူးတဲ့အတိလေးကိုဘုံဘုံတို့ဖြောက်မပြစ်နဲ့အဲ့ဒါကိုမေ့မထားနဲ့အဲ့ဒါကိုနေရတဲ့ကမှာဘာလုပ်ရမလို့အသုံးချရမယ်မြတ်စွာဘုရားဒါကိုအလွန်မြင်သေးခြင်းတာအဲ့တော့ဒီဝိပဿနာဉာဏ်နဲ့ဒီအိဋ္ဌကိုဘုံဘုံတို့အလွန်စိတ်တဲ့အနေထားထိရအောင်မြင်တာကိုမှပညာလို့ဆိုတာမဟုတ်ခက်ကြီးမြင်ရင်လည်းဒါသူ့အဆင့်နဲ့သူပညာပဲဆိုကြပါစို့မြတ်စွာဘုရားဟောထားတဲ့ဝေပုံလပပ္ပတသုတ်တံဆိုတာရှိတယ်ဘုံဘုံတို့ဟောဖို့ပါလေဒီဝေပုံလတောင်ကြီးကိုပြပြီးတော့မြတ်စွာဘုရားဟောတာလေဒီတောင်ကြီးကတစ်ချိန်တုန်းကနာမည်ဘယ်လိုခေါ်တယ်ဘယ်လောက်မြင့်တယ်သူ့ထိပ်ကိုရောက်အောင်ဘယ်လောက်တက်ရတယ်အဲ့ဒီတုန်းကလူသားတွေရဲ့တက်တန်းကဘယ်နှသောင်းရှိတယ်အဲ့ဒီတုန်းကဘယ်ဖျားပွင့်ခဲ့တယ်လက်ရတော်ရန်ကဘယ်သူလက်ဝဲရန်ကဘယ်သူအခုအဲ့ဒါတွေမရှိတော့ဘူးဒီတောင်ကြီးရဲ့အဲ့ဒီတုန်းကနာမည်လေးပျောက်သွားပြီဟောဒီကဘာမှာဖြစ်ခဲ့တာကိုမြတ်စွာဘုရားပြောတာဟုတ်လားနောက်တဆင့်တက်လာဟောနောက်ဖျားတဆူကောက်ကူတန်ကောနာဟုတ်လားကတ္တပဖျား၄ဆူကိုဖျားဟောတာဟုတ်လားနောက်ဖျားဆူကြတော့ဒီတောင်ကြီးကနည်းနည်းနှိမ့်တော့တယ်နာမည်လည်းပြောင်းသွားပြီလူတွေရဲ့တဏ္ဍာလည်းတိုးသွားပြီတောင်ကနှိမ့်တော့တဲ့အခါကျတော့တဲ့ရဆင်းရတဲ့အချိန်ကလည်းတိုးသွားပြီအဲ့တော့ပွင့်လေဖျားဟောခုမရှိတော့ဘူးဒါအနိစ္စကိုမြင်ဖို့မြတ်စွာဘုရားပြောတာဟုတ်လားအဲ့ဒါနဲ့ဟောကောက်ကူတန်ကောနာကုံပြီးတော့ဗါတော့ကတ္တပဟုတ်လားပြီးတော့ဂေါရမဒါမြတ်စွာဘုရားနောက်ဆုံးငါဘုရားလည်းပြိဋိနိဗ္ဗာန်ဆံသွားလိမ့်မယ်ဘယ်ရာမှဘုံဘုံတို့ရက်တည်နေတာမဟုတ်ဘူးသူအချင်းပြေးစိတ်တိုင်းကြမကြဘာကြီးပဲဖြစ်လို့နေဒီဟာအကုန်လုံးတူးကြီးစွာမဖြစ်နေတော့ပျောက်ကွယ်လိုက်နေတယ်ပေါ့အဲ့ဒီအမြင်ကိုဘုံဘုံတို့ဟာကိုယ်စိတ်ထဲမှာခိုင်မြဲအောင်တည်ဆောက်ထားရမယ်ဟုတ်လားပြီးရင်ဘာလို့ဖို့လဲမမေ့ရမှာအသုံးချရမယ်စဉ်းစားရမယ်ဆင်ခြင်ရမယ်အဲ့ဒါဘာလို့အရှင်းမြင့်တဲ့ယောနိတော်နဲ့တည်ကားတာပဲဒါဘုံဘုံတို့ရဲ့စိတ်တွေမကြမ်းထမ်းခြင်းဘူးမရိုင်းဆိုင်ခြင်းဘူးတနည်းအားဖြင့်မဆင်းရဲခြင်းဘူးဆိုရင်ဒီစိတ်ကိုကျင်ကြီးအောင်ဆုံးမမယ်ဘယ်နည်းနဲ့ဆုံးမမလို့အနိစ္စမြင်တဲ့အမြင်ပေါ့နော်ဘာမှဒီမြင်နေတာမဟုတ်ဘူးဒီသဘောဟုတ်လားဒါပါတော့အရှင်းမြင့်တဲ့ယောနိတော်နဲ့တည်ကားတာအနိစ္စပြီးတော့ဘာလာမလို့ဒုက္ခဟောဒီနေရာမှာဒုက္ခဆိုတာကိုဘုံဘုံတို့နည်းနည်းပြောရရှိတယ်သူကအနိစ္စကိုမြင်ပြီးတဲ့နောက်မှာဆက်လက်ပြီးတော့မြင်လာတဲ့ဒုက္ခမျိုးကိုဒီနေရာမှာဆိုလိုတာဒုက္ခကဘုံဘုံတွေးမိတဲ့လောက်အကျဉ်းမြင်၃ချက်လောက်နားလည်ရဟုတ်လားဒုက္ခဝေဒနာအရာမှာပြောတဲ့ဒုက္ခရှိတယ်ဒုက္ခလက္ခဏာအရာမှာပြောတဲ့ဒုက္ခရှိတယ်ဒုက္ခသစ္စာအရာမှာပြောတဲ့ဒုက္ခရှိဟောသိချာနားထောင်နော်ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာအကျဉ်းမြင်ဒီလောက်တော့နားလည်ရမှာနော်ဗုဒ္ဓဘာသာဝင်တွေဟုတ်လားအဲ့တော့ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာဒုက္ခဝေဒနာဆင်းရဲတယ်ကိုယ်ဆင်းရဲတော့ဒုက္ခဝေဒနာစိတ်ဆင်းရဲတော့ဒေါမနတဝေဒနာဒီလိုတော့ခွဲသွားသေးတယ်ပေါ့ဟုတ်လားအခုပြောမှာပါအောင်ဆိုဒုက္ခလက္ခဏာကိုပြောမှာဟုတ်လားဒုက္ခလက္ခဏာဆိုတာကြတော့သူကမမြဲမှုကိုမြင်တဲ့အတွက်ကြောင့်သဘာဝတရားတွေရဲ့ပုံမှာဒါဟာကောင်းမွန်တဲ့သဘောတွေမဟုတ်ဘူးလို့နားလည်သွားတဲ့သဘောဟုတ်လားဒါကြောင့်သူကဒုက္ခဝေဒနာလည်းဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်ဒုက္ခဝေဒနာလည်းဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်သဘောပေါက်လားမသိဘူးနော်ခံရခဲ့တဲ့ဒုက္ခဝေဒနာလည်းပဲဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်နော်ခံစားလို့ကောင်းတဲ့ဒုက္ခဝေဒနာလည်းဒုက္ခလက္ခဏာထဲမှာပဲအကျုံးဝင်တယ်ဘာဖြစ်လို့ဒုက္ခဝေဒနာလည်းပျက်စီးလို့ဒါကြောင့်မြတ်စွာဘုရားတန်ရုပ်ပါဠိတော်ထဲမှာဒုက္ခဝေဒနာကိုမြားဆူးတယ်လို့ရှုရမယ်တဲ့ဒုက္ခဝေဒနာကိုတော့ဒုက္ခလို့ရှုရမယ်ဒီလိုမြတ်စွာဘုရားဟောနော်ဒုက္ခဝေဒနာကိုဘာလို့ရှုရမလဲဒုက္ခလို့ရှုရမယ်ဆိုအဲ့ဒါဟာကိုပြောတာဒုက္ခဝေဒနာကြတော့ဘာလို့မြားဆူးတယ်လို့တဲ့ကဲတန်ကြောင်းနဲ့ကိုယ့်အသားကိုထိုးကြည့်နော်အလေးနဲ့ထိုးတာတောင်ဘလို့နေတော့နာနော်ခံရခက်တဲ့သဘောပေါ့ဟုတ်လားဒါကြောင့်ဘုန်းတို့ဒုက္ခလက္ခဏာကိုနားလည်ဖို့ဆိုလို့ရှိရင်ပထမဦးစွာအနိစ္စလက္ခဏာကိုစောစောပြောခဲ့တဲ့အနိစ္စကိုမြင်တဲ့ဉာဏ်ကိုရအောင်လုပ်ရမယ်အဲ့ဒါရပြီဆိုရင်တဖြည်းဖြည်းနဲ့ရိပ်မိလာတယ်ဩဘာကြီးဖြစ်နေလဲကောင်းတာလေးဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်ဒီယုတ်ဒီနန်းတွေကမတည်မြဲတဲ့အတွက်ကြောင့်ကိုပဲကောင်းမွန်တဲ့သဘောမဟုတ်ဘူးဒါပြောတာယံပနာဒိဋ္ဌံဒုက္ခံဝါတံဒုက္ခံဝါတိလို့မြတ်စွာဘုရားမေးတယ်လေအနတ္တလက္ခဏာတုတ်မှာမမြဲတဲ့တရားဆင်းရဲလားချမ်းသာလားလို့မေးတာအဲ့ဒါပဲလေမမြဲမှတော့ဘယ်လိုလုပ်ပြီးတော့မှချမ်းသာတဲ့တရားမဟုတ်ဘူးအကောင်းမွန်တဲ့တရားမဟုတ်ဘူးလို့ပြောတာဟုတ်လားအဲ့ဒါလိုဒုက္ခကိုမြင်ပြီးဆိုလို့ရှိရင်
ကောင်းတဲ့လောကဓာတ်နဲ့တွေ့ဆိုးတဲ့လောကဓာတ်ပဲတွေ့ပါတော့ဒုက္ခပဲဘယ်ဟာမှအကောင်းမွန်နေတာမဟုတ်ကျင်တတ်เสียဘယ်ဟာမှမဟုတ်ဘုန်းတို့ဒုက္ခဝေဒနာနဲ့တွေ့လို့ကောင်းတဲ့လောကဓာတ်နဲ့တွေ့လို့ကျင်တတ်နေတယ်ဆိုတာသူ့ရဲ့ပျက်စီးသွားမှုကိုမမြင်လို့ဒါလည်းဘုန်းတို့ကကျင်တတ်နေတာသဘောပေါက်ရဲ့လားသူ့ရဲ့ပျက်စီးလိုက်နေမှုကိုမြင်တယ်ဆိုလို့ရှိရင်ဒီဥစ္စာကျင်တတ်เสียမဟုတ်ဘူးဒါဆင်းရဲတစ်မျိုးပဲလို့နားလည်လာဟောဒါပါတော့ဒုက္ခလက္ခဏာနော်အဲ့ဒီဒုက္ခလက္ခဏာတွေအနိစ္စလက္ခဏာတွေကိုရင့်တန်အောင်မြင်လို့ဝိပဿနာဉာဏ်နဲ့မြင်တော့နောက်ဆုံးအရိယာမဲ့ဉာဏ်ဖူဉာဏ်ရပြီဆိုတော့သိသွားတဲ့ဒုက္ခကပါတော့ဒုက္ခသစ္စာဆင်းရဲရလို့ဘာဖြစ်နေတာမှမဟုတ်ဘူးဆင်းရဲတက်တက်ဖြစ်နေတာတော့တကယ်ကိုပဲပိုင်းနိုင်ပိုင်းခြားပြီးတော့သိသွားတယ်ဉာဏ်အဲ့ဒါတော့အရိယာဖြစ်မှာပဲဘုံဘုံတို့နားလည်နိုင်တဲ့သဘောပေါ့နော်ဒါကြောင့်ဒုက္ခနဲ့ပတ်သက်ပြီးတော့ဘယ်နှလုံးလောက်သိရအောင်သုံးလုံးသိရမယ်နော်ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာဟုတ်ရဲ့လားနောက်ဆုံးဒုက္ခသစ္စာကြတော့ဘာတော့ပိုင်းခြားပြီးတော့သိရမယ်အမှန်တရားလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အိဋ္ဌံတွေပဲဖြစ်ဖြစ်ယုံနာမှန်သမျှဒုက္ခသစ္စာပဲသဘောပေါက်ရဲ့လားအဲ့လိုဆိုရင်အဲ့ဒီဒုက္ခကိုထိုက်လျောက်နားလည်ပြီးအနိစ္စကိုနားလည်မှာနော်ဟုတ်လားနားလည်ပြီးဆိုလို့ရှိရင်ဒါကိုဘာလုပ်ရမလို့အသုံးချရမယ်အတွေ့အကြုံတိုင်းမှာအကုန်လုံးဒုက္ခတွေကြီးပဲလို့မြင်ရမယ်အဲ့ဒါစိတ်ကိုလိမ်မာအောင်ယဉ်ကျေးအောင်ဆုံးမတဲ့နေရာမှာသူလည်းလက်နဲ့တစ်မျိုးပဲနော်အနိစ္စကိုသိမြင်ခြင်းဒီလည်းပဲအစွမ်းထက်သောလက်နဲ့ဒုက္ခကိုသိမြင်ခြင်းဒီလည်းအစွမ်းထက်သောလက်နဲ့ဟောနောက်ပါလာမလို့အနတ္တဆိုတာငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးသူအကြောင်းအကျိုးဆက်ပြီးတော့ဖြစ်နေတဲ့တက်သဘာဝတရားအစုအဝေးလို့အမြင်ပေါက်လာတဲ့သဘောအနိစ္စနဲ့ဒုက္ခကိုသိပြီးတဲ့နောက်မှာအနတ္တကိုဘာဖြစ်လာတော့သဘောပေါက်လာအကုန်လုံးသဘာဝတရားတွေကိုဖန်တီးထားတာမဟုတ်ဘူးဘယ်သူဖန်တီးထားတာမှလည်းမဟုတ်နော်သူကပိုးပြီးတော့အသိဉာဏ်မြင့်မားလာတာပေါ့ဟုတ်လားသဘာဝတရားတက်သူအကြောင်းအကျိုးဆက်ပြီးတော့ဖြစ်ပေါ်နေတာအဖြစ်เสียအကြောင်းရှိတာကိုမဖြစ်အောင်လည်းဘယ်သူမှမတားနိုင်ဘူးဖြစ်လာလို့ပြက်သွားရင်လည်းမပြက်အောင်ဘယ်သူမှဆွဲထားလို့လည်းမရဘူးသူဘယ်သူမှလည်းဂယုမဆိုင်ဖဲနဲ့ဂယုဆိုင်เสียဘယ်သူမှလည်းတကယ်တော့မရှိပါဘူးတဘာဝတရားသူ့လမ်းကြောင်းသူသွားနေတာအဲ့ဒါကိုပါခေါ်တော့အနတ္တပေါ့နော်အဲ့ဒါမြတ်စွာဘုရားအနတ္တကိုသိဖို့ကြတော့ဘယ်လိုလေးကပ်ပြောတော့မျက်စိဟာငါမဟုတ်ဘူးအဆင်းကလည်းငါမဟုတ်ဘူးသူဖြစ်နေတဲ့သဘောလေးနော်ဒီဟာကြီးကိုဘုန်းဘုန်းတို့ဒီဘဝကြီးဒီပုံစံကြီးဖြစ်အောင်ကိုဖန်တီးတာလည်းမဟုတ်ဘူးဘယ်သူလားဖန်တီးထားတာမှမဟုတ်သူအကြောင်းတရားရှိလို့ဆက်ဖြစ်နေတဲ့သဘောပဲတရားကဟုတ်လားဒါကစောစောကပြောတဲ့အနိစ္စတွေကိုနားလည်မှဒီအနတ္တကဘာလို့နိုင်တော့နားလည်နိုင်မှာနော်ဟုတ်လားယံပနာနိစ္စဒုက္ခဝါတံဒုက္ခဝါတိဒုက္ခပန္တိယံပနာနိစ္စဒုက္ခဝိပရိနာမဓမ္မကံလနုတံတမနုပတိတုဧတံမမဧသောဟမသမိဧသောမေအတ္တတိနောဟိတံပန္တိရတယ်မို့လားမမြဲတဲ့တရားဆင်းရဲလားချမ်းသာလားဆင်းရဲပါဗျာမမြဲဘူးဆင်းရဲတယ်ဖောက်လဲဖောက်ပြန်ဖြစ်နေတယ်ဆိုရင်အဲ့ဒီတရားတွေကိုငါဥစ္စာလို့ငါအတ္တလို့စွဲယူမှားမှားယွင်းယွင်းမှတ်ထင်ခြင်းကတင့်ပါမလားလို့မြတ်စွာဘုရားမေးတာလေကြားဘူးတယ်နော်အဲ့တော့အနတ္တကိုသိဖို့ဆိုလို့ရှိရင်ဘုံဘုံတို့ရှေ့ကအနိစ္စနဲ့ဒုက္ခကိုဘာလို့ဖို့လို့ကျွမ်းကျွမ်းကျင်ကျင်သိဖို့လိုမယ်ပေါ့ဟုတ်လားအဲ့လိုသိပြီဆိုလို့ရှိရင်လည်းဒီအနတ္တအမြင်ကိုဘုံဘုံတို့ဘာလို့အောင်လို့အတွေ့အကြုံတိုင်းမှာအသုံးချရမယ်အဲ့ဒါဆိုရင်အစစ်မြင့်တဲ့ယောနိတော်မနတိကာလဖြစ်တယ်ကိုယ်စိတ်ကိုဆုံးမတဲ့နေမှာသူဒီလက်နဲ့ပေါ့နေစာဒုက္ခအနတ္တနောက်ဆုံးပါလာမလို့အတုပသူကတော့ပိုးပြီးတော့လွယ်ပါတယ်စောတော့ကနေစာဒုက္ခအနတ္တကိုမြင်ဖို့ကြတော့ပြစ္ဆုတ်ပံယုံနာတိုင်းကိုတတိပဋ္ဌာန်ဤပညာကိုအသုံးပြုပြီးတော့ပြစ္ဆုတ်ပံတိုင်းကိုဘုန်းတို့နော်တိနေတဲ့အလေးကျင့်ကိုလေ့ကျင့်မှများမှနေစာဒုက္ခအနတ္တကိုသဘောပေါက်နေဟုတ်လားဒီအတုပဆိုတာကြတော့သူ့ထက်ပိုပြီးတော့ဘုန်းတို့လွယ်ကူနားလည်လို့ရတယ်လွယ်တယ်လို့ဆိုတော့လည်းပဲမကြိုးစားရင်လုံမကြည့်ရင်သူလည်းပဲမသိနိုင်ပါဘူး။မြတ်စွာဘုရားဘယ်လိုဟောတော့ဒီအတုပသဘောကိုအတုပဆိုတာမတင်နေတဲ့သဘောဟုတ်လားမတင်တယ်ဘူးဆိုတာလူတိုင်းလည်းလက်ခံတယ်စိတ်ကလည်းတကယ်လည်းသိတယ်သို့တော်ဒီဥစ္စာကိုဘုံဘုံတို့ကပိုင်နိုင်သိအောင်လေ့ကျင့်မထားတဲ့အခါကျတော့မှားယွင်းမှုကပဲပြန်ပြီးတော့ဖုံးလွှမ်းသွားတယ်အဋ္ဌိနဟာရုတံယုတ်တော်ဒဇမန္တဝလိပနောသဝိယကာယောပရိစ္ဆန္နောယထာဘုဒ္ဓနတိတတိဒီကရန်ကယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်လူကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်လှသူဖြစ်ဖြစ်အိုသူဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဒီခန္ဓာကိုယ်ကြီးကဘယ်လိုတိဆောက်ထားတာတော့အယိုးကိုအမာခံနေရာမှာထားပြီးတော့တိဆောက်တာအယိုးကပင်ကိုအထည်တက်ကြီးပဲဒါကြီးပဲကျန်တာတွေကသူ့ကိုအကုန်မှီနေကြတာဟုတ်လားအယိုးကိုမှီရနော်သေချာကြည့်လိုက်ဟုတ်လားအဋ္ဌိနဟာရုတံယုတ်တော်အဲ့ဒီအယိုးကိုအကျော်တွေနဲ့ဖွက်ရှက်ထားတယ်ဇမန္တဝလိပနောဟုတ်လားအသားတွေအသွေးတွေနဲ့မလုပ်ထားလိမ့်ကြံထားတယ်သဝိယကာယောပရိစ္ဆန္နောအဲ့ဒါကိုမှဘောကအရေတူရေပါနဲ့အုပ်ထားတယ်
အဲ့ဒါလိုလဲအုပ်လိုက်ရောယထာဘုဒ္ဓနာတိတတိမှန်မှန်ကန်ကန်မမြင်ရတော့မသိတော့အော်ထဲထဲဘာတွေရှိတယ်ဘလို့ဒီဆောက်ထားတယ်ဆိုတော့ဘုံဘုံတို့အမြင်တော့အပေါ်ယံဖုံးလွှမ်းထားတာတွေချင်းနဲ့ဘုံဘုံတို့ရဲ့ဉာဏ်ကဘာဖြစ်သွားလို့ရက်သွားလို့ဉာဏ်မဟုတ်ပါဘူးလေဘုံတို့ရဲ့စိတ်ကအဲ့ဒီနာတွေရက်နေတာဟုတ်လားအဲ့ဒီမှာဘုံတို့မတင့်တယ်မှုဆိုတဲ့အမှန်တရားကိုမမြင်တော့မြင်အောင်လုပ်ဖို့မခက်ခဲဘူးဆိုတော့လည်းပဲမြင်အောင်မလုပ်တဲ့အခါကျတော့မမြင်ဘူးလွယ်လည်းပဲလုပ်ကြည့်မှလွယ်မှာဟုတ်လားဒါကြောင့်အဲ့ဒီကိစ္စကိုလည်းပဲဘုန်းတို့ခပ်ပေါ့ပေါ့တော့သဘောမထားတဲ့မှုလို့ထင်တယ်။ဟောဆိုဒီအဲ့ဒီမဟာဝိရသုတ်တံမှာမြတ်စွာဘုရားကဒီအတုပကိုနားလည်အောင်ကြိုးစားရင်လည်းအရိယာမဉ္ဇဉ်ဘုံဉ္ဇဉ်ကိုရနိုင်တယ်လို့အတိအလင်းဟောတာဟုတ်လားအဲ့ဒီဝိရသုတ်တံကိုရအောင်ကြက်ထားနော်အလွန်ကောင်းတဲ့ဥစ္စာဟုတ်လားသန္တာရာကောဝိရတောတောဘိက္ခုပညာနဝဣဒာဣစ္ဆကအမတံတန်တိနိဗ္ဗာန်ဗရမစ္ဆုတံဟုတ်လားတကယ်ဘုန်းတို့ဒီခန္ဓာရဲ့မတင့်တယ်မှုနော်ယွန်ရှာဆက်စုပ်ပဲအတုပအမှုကိုတကယ်မြင်ပဲဆိုရင်ဟုတ်လားကိုယ်ခန္ဓာကိုယ်ပေါ်မှာပဲဖြစ်ဖြစ်သူတစ်ပါးခန္ဓာကိုယ်ပေါ်မှာပဲဖြစ်ဖြစ်ဆန္ဒရာဂလို့ဆိုတယ်ဒီအလိုဆန္ဒလောဘတွေကဘာဖြစ်သွားမလဲချုပ်ပြောက်သွားမယ်ဣစ္ဆကအမတံတန်တိနိဗ္ဗာန်ဗရမစ္ဆုတံနော်ငြိမ်သက်တဲ့ချမ်းသာအစစ်ဖြစ်တဲ့မသေးရနိဗ္ဗာန်ကိုရနိုင်တယ်လို့အတိအလင်းမြတ်စွာဘုရားဟောတာဟုတ်လားဒါကြောင့်ဒီအတုပလွယ်ကူတယ်ဆိုတဲ့ကိစ္စလေးကိုမလုပ်ဖို့လို့တော့စူးစမ်းကြည့်ဖို့လိုတယ်လုပ်ကြည့်ဒီသုံးတဲ့ကုဋ္ဌာကသင်ယူဖို့တော့လိုမယ်နော်သူကလည်းပဲဟုတ်လားဇံမေမွေးခြင်းခြေသည်လက်သည်သွားရည်အသားကြောရိုးရိုးတွင်ခြင်းသည်အညွတ်နှလုံးအသေးအမြင့်အဖြစ်ဆိုဥမဥနေစာသစ္စာဟောအုံနောက်သေးရည်တလိပ်ပြည်သွေးချွေးစီခဲမျက်ရည်အစီကြီးတွေနှက်အစေကျင်ငယ်သုံးတဲ့ကုဋ္ဌာကအစုဝေးသုံးတဲ့နှစ်မျိုးပေါ့ဟုတ်လားအဲ့ဒါကိုဘယ်ကုဋ္ဌာကဘယ်နာလေးမှာဘလို့အယောင်ရှိတယ်ဘလို့ပုံသဏ္ဍာန်ရှိတယ်သူ့ဘေးမှာဘယ်ကုဋ္ဌာကရှိတယ်ဒီကိုယ်လုံးကိုကျွမ်းကျင်အောင်မြတ်စွာဘုရားခန္ဓာဗေဒဟုတ်လားဒါဘလို့ခိုင်းတော့သင်ယူခိုင်းတယ်လေ့လာခိုင်းပြီးရင်ဘာလို့အောင်အဲ့ဒါကိုဆင်ခြင်ရမယ်သုံးသပ်ရမယ်ဒါပဲလေဒီဟာပဲရှိတာပဲဟုတ်လားဒါကိုမြင်လို့ရှိရင်ဘုံဘုံတို့အတ္တလို့ဆိုတဲ့ငါဇွဲပေါ့ဖြစ်တော့နဲတော့တဖြည်းဖြည်းနဲ့နဲတော့ဒါကြောင့်မလို့ဘုံဘုံတို့ဒီအတုပကိုနားလည်အောင်လုပ်ပြီးရင်လည်းဘာလို့မလို့သူ့ကိုလည်းမမေ့နဲ့အသုံးချမယ်ရွှေချဆက်စုပ်ပဲအစုဝေးမြပဲလောကဆိုတာဟုတ်လားအဲ့ဒီလိုမျိုးသွားမယ်ဆိုရင်လည်းပဲဒါအစစ်မြင့်တဲ့ယောနိတော်မနတိကာလဖြင့်ကိုယ့်ရဲ့စိတ်ကိုနော်အစင်တန်းရှိအောင်လိမ္မာအောင်ယဉ်ကျေးအောင်ဘာလို့ရောက်တော့ဆုံးမရောက်တယ်ဟုတ်ပြီနော်အဲ့လိုဆိုရင်ယောနိတော်မနတိကာလဘယ်နှမျိုးတော့၅မျိုးအခြေခံယောနိတော်မနတိကာလလို့ဆိုတဲ့စေတနာရဲ့စွမ်းရည်တတ္တိသို့မဟုတ်ကံကံရဲ့အကျိုးဒါကိုဘုံဘုံတို့စဉ်းစားဆင်ခြင်တာနော်ကိုပြုတ်ထားတဲ့အတိုင်းဖြစ်နေကြတာကိုပြုတ်ထားတဲ့အတိုင်းဖြစ်ကြအောင်မှာဒီနှမျိုးနော်ကျင့်တတ်မှုရဖို့နဲ့တတိတံပဇင်ဉာဏ်ရှင်နိုင်ဖို့ဒီအတွက်ဘုံဘုံတို့ဘာလို့ဖို့လို့တော့ဒီနှစ်ချက်ကိုကောင်းအောင်စဉ်းစားဖို့လို့ဟုတ်လားကိုပြုတ်ထားတဲ့အတိုင်းဖြစ်နေကြတာကိုပြုတ်ထားတဲ့အတိုင်းဖြစ်ကြအောင်မှာသဘောပေါက်လားဘုံပြောတာဒါဘာလို့တဲ့ဘာလို့တာတော့စိတ်ကိုဆုံးမဖို့ကိုယ့်ရဲ့လက်နှက်ကိုထက်မြက်အောင်ပြင်ဆင်နေရရောက်တယ်ဟုတ်လားဒီဟာနဲ့ဘုံဘုံတို့ဘာလို့ရမလို့အသုံးချရပြီဒါအခြေခံကြတဲ့ယောနိတော်မနတိကာလအစင်းမြင့်တဲ့ယောနိတော်မနတိကာလဘယ်နှမျိုးတော့၄မျိုးအနေဆဒုက္ခအနတ္တအတုပဒါကိုသိမြင်နားလည်အောင်လုပ်ပြီးတော့အသုံးချခြင်းအဖြစ်ဘုန်းဘုန်းတို့ရဲ့စိတ်ကိုလိမ္မာရင်ကြည်အောင်မလုပ်မတော့ဆုံးမရပြီဒါကိုမြတ်စွာဘုရားဟောတာနော်တာနုတာမဏိကိုဟောတာအိုးရှေးတုန်းကစဒီကနေ့တိုင်အောင်ဘလောက်ကြာပြီမှမသိဘူးရှေးကဟုတ်လားဇီစိတ်ဟာဘလို့လာခဲ့တော့ကောင်းတယ်ထင်တာတွေကမှကြိုက်တာကိုတွေ့ရင်ကြိုက်တဲ့လောက်ကျက်စားနေတာဒီလိုထင်တယ်လို့လာခဲ့တဲ့စိတ်ကိုဒီကနေ့ကစပြီးတော့နော်အမှုံရစ်တဲ့ဆင်ကိုဆင်သိန်းဟာချွန်းကင်ပြီးတော့ဆုံးမတယ်လို့မျိုးငါဒီကနေ့ကစပြီးငါရဲ့စိတ်ကိုယောနိတော်မနတိကာလဆိုတဲ့ပညာချွန်းနဲ့ဘလို့လို့ဆုံးမပြီးအန်းလို့ဓမ္မစွာဘုရားဟောတာနော်အဲ့တော့ဘုံဘုံဒီကနေ့ပြောရတာလေးတွေနော်တဏှာကြီးရှိသွားပြီနော်အကုန်နှိမ့်ချုပ်ကြည့်မှာဟုတ်လားစိတ်ကိုဆုံးမခြင်းဒီချမ်းသာခြင်းဤအကြောင်းလို့တရားကောင်းတယ်လေးပေးထားနော်ဟုတ်လားတရားကောင်းတယ်လေးကြားလိုက်တာနဲ့ကိုပဲဘုံဘုံတို့တတိယတရားရှိအောင်ဘုံဘုံတို့အဲ့လိုလေးပေးကြည့်တာဟုတ်လားစိတ်ကိုဆုံးမခြင်းဒီချမ်းသာခြင်းအကြောင်းစိတ်ကိုမဆုံးမဘူးဆိုလို့ရှိရင်တော့ဆင်းရဲခြင်းအကြောင်းပေါ့အဆန့်ကျင်ဘက်ကဟုတ်လားစိတ်ကိုလွတ်ထားမယ်ဆိုရင်တော့ကိုယ်ကိုဆင်းရဲအောင်လုပ်နေတာနော်အဲ့ဒါကိုဘုံတို့ဘယ်ကနေစပြောတော့စိတ်ဟာနှိမ်နှင်းဖို့ခက်တယ်အလွန်မှလည်းမြန်ဆန်တဲ့သဘောရှိတယ်ရောက်ချင်တဲ့နေရာရောက်တတ်တဲ့သဘောရှိဒီလိုသဘောရှိတဲ့စိတ်ကိုဆုံးမနိုင်ခြင်းဟာကောင်းတယ်ဘာကြောင့်လဲစိတ်ကိုဆုံးမခြင်းဟာချမ်းသာဒုက္ခကိုပေးနိုင်လို့နော်ဒါကမတ္တိကမာတာဒကမာကြီးအကြောင်းပြုပြီးတော့ယန္တာဖြစ်သွားတယ်အညတ္တဘိက္ခုယန္လေးကိုဟောတဲ့ဂါထာပေါ့နော်ဆက်ပြီးတော့ဘုံဘုံပါပြောတော့
ပညာရှိတဲ့လူတွေဟာအမျှော်မြင်ရှိတဲ့လူတွေဟာစိတ်ကိုဆုံးမမှချမ်းသာမယ်ဆိုတာကိုသိတဲ့မြင်တဲ့အတွက်ကြောင့်ကိုယ်စိတ်ကိုဆုံးမဖို့ကြိုးစားကြတယ်။လေသမားဟာရေကိုကိုလိုတဲ့နေရာကိုယူတယ်။လက်သမားဟာတက်သားကိုကြိုက်တဲ့ပုံစံဖြစ်အောင်ဖန်တီးတယ်။လေသမားဟာမြားတံကိုဖြောင်းအောင်ပြုလုပ်တယ်။အဲ့လိုပဲပညာရှိတဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်ကိုဆုံးမတယ်။ဒါပဲဆိုအကြောင်းပြောဟောတာနော်။ကိုရင်ပဏိတာကိုအကြောင်းပြောဟောတာနော်။ဆက်ပြီးတော့ဗာပြောတော့ဒီစိတ်ကိုအဲ့လိုဆိုလို့ရှိရင်ဘယ်လိုဆုံးမမလို့ဆိုတဲ့နီလန်ပိုင်းသူ့တော့ဘုံတဝက်အချိန်ယူပြီးတော့ပြောလိုက်တယ်ဟုတ်လားရှေ့ပိုင်းကတော့စိတ်ကိုဆုံးမပုံဆုံးမနည်းဆိုတာတဲ့ဒီစိတ်ကိုဆုံးမဖို့လိုအပ်တယ်ဆိုတာလေးကိုဘုံပြောလိုက်တယ်နော်နောက်ပိုင်းမှာဗာပြောတော့စိတ်ကိုဘယ်လိုဆုံးမမလဲဆိုတဲ့နီလန်ဘယ်လိုဆုံးမမလို့ယောနိသောမနတိကာရနဲ့ဆုံးမရမယ်နှလုံးသွင်းမှန်ကန်မှုနော်ဒါကြောင့်ယောနိသောမနတိကာရဆိုတဲ့နှလုံးသွင်းမှန်ကန်မှုဉာဏ်ပညာတရားလက်ကင်ထားပြီးတော့မိတို့ရဲ့စိတ်ကိုလိမ္မာအောင်ယဉ်ကျေးအောင်ဆုံးမနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုံတို့ဆန္ဒပြုပြီးဒီကနေ့ပြုလုပ်အထောက်ကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာဘုညမျက်နှိပ်ပံကိုသင်မြန်ထုတ်ချောက်မျက်မှောက်ပြုရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရတည်း